အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ Sherlock Holmes ပရိသတ်များအတွက် Sherlock Holmes ရဲ့ထူးထူးဆန်းဆန်းဇာတ်လမ်းလေးတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့ Sherlock Holmes စတင်ဖြစ်ပေါ်လာပုံနဲ့အသေးကွေးရတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်2000ခုနှစ်ကထွက်ရှိခဲ့တဲ့ Case of Evil ဆိုတဲ့ Sherlock Holmes ရုပ်ရှင်ကိုဘာသာပြန်ပြီးတင်ဆက်ပေးထားတဲ့စုံတော့ဇာတ်လမ်းအစအဆုံးလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးကိုနားစင်ခန်းစားကြည့်ကြပါအောင်နော်ဇလန်းရဲ့နာမည်ကတော့ Sherlock Holmes စတင်ခြင်းနဲ့အသေးကွေးခန်းမဲ့ဖြစ်ပါတယ်ခင်ဗျာ1890ကျော်ခုနှစ်လန်ဒန်မြို့ရဲ့ညတညဖြစ်ပါတယ်အင်ဂျီကျဲပါတဲ့လမ်းတွေတစ်ခုမှာတော့အသက်28နှစ်အရွယ်လူငယ်တဦးနဲ့အသက်40အရွယ်လူထွတ်ထွားတဦးမလှမ်းမကန့်မျက်နှာချင်းဆိုင်ရက်နေပါတယ်ခန်းထွတ်ထွားလူကစကားဆပြောပါတယ်မင်းကလူစွမ်းကောင်းဝင်လုပ်တယ်ပေါ့လေ။ငါကစင်တီဆိုတဲ့မိမအောင်ငွေညစ်တာ။မင်းနဲ့ဘာဆိုင်လို့တော့။ဒီတော့တစ်ဖက်ကလူငယ်ကပြန်ပြောပါတယ်။ကျုပ်ကစင်တီကိုစားလာခဲ့တဲ့သူပဲ။ခင်ဗျားတောင်းတဲ့ငွေတော့မပေးနိုင်ဘူး။ခင်ဗျားတို့ဒီညဖမ်းပြီးရဲလက်အပ်ရလိမ့်မယ်။ညအချိန်10နာရီခန့်ရှိနေပြီးတော့ပန်ဝန်းကျင်အနီးတစ်ဝက်ကအိမ်နေလဲအိမ်မောကြနေတယ်လို့အိမ်မပြောသေးတဲ့လူတဦးတလေကအိမ်ပတင်းပေါက်ကနေထိုးလူနှစ်ဦးကိုတိတ်တဆိတ်ချောင်းကြည့်နေကြပါတယ်။အသက်40အရွယ်လူကတဟားဟားအော်ရီပြီးတော့သူ့ကုတ်အင်းကြီးအိတ်ကိုလှစ်ဟပြီးအထဲကတရှိတလက်ဆွဲထုတ်ယူလိုက်ပါတယ်ပြီးတော့သူကပြောပါတယ်မင်းကမှမတတ်ရင်မင်းရငါ့ကိုရဲလက်အပ်မယ်ဆိုတော့ငါလည်းမတတ်နိုင်ဘူးဟေတဖက်ကလူငယ်ကလည်းသူ့ရဲ့လက်ကင်တုပ်ကိုလက်ကင်ရိုးကနေဆွဲထုတ်လိုက်တဲ့အခါမှာသေးသေးသေးတရှိတစ်ချောင်းပါလာခဲ့ပါတယ်ဒီနောက်တော့လူထွတ်ထွားကဓားနဲ့စတင်ပြီးခုတ်ပါတယ်လူငယ်ကလည်းတွက်လက်စွာနဲ့ပြန်လည်ခုခံရင်တဖြည်းဖြည်းနဲ့လူငယ်ကဓာရေးပူတာလာပါတယ်။အနီးရောက်လာတဲ့မင်းရဲသားတို့လည်းရံပွဲနဲ့ဝေးရာကိုအမြန်ရှောင်ပေါင်းကြပြီးတော့ရဲဌာနကိုအကြောင်းသွားကြကြပါတယ်။ဓာချင်းရှင်ခုတ်နေတဲ့လူနှစ်ဦးတည်းကအသက်40အရွယ်လူဟာလက်ထဲကဓာလွတ်ကြပြီးထိုင်ရက်လဲသွားပါတယ်။ဓာကသူ့ရဲ့တော်တော်လှန်းလှန်းစီလွင့်သွားတာမို့လက်ပလာဖြစ်နေပါပြီ။လူငယ်ကလည်းသူ့လက်ထဲကဓာကိုမြေကြီးပေါ်ပစ်ချလိုက်ပါတယ်။လူငယ်ရဲ့သဘောကတော့ညီညီမျှမျှပဲလက်ယုံချင်းရှင်မဲ့သဘောဖြစ်ပါတယ်။ထိုင်ရက်လဲနေတဲ့သူကလည်းမတ်တထရက်ပြီးတော့ရုတ်တရက်ကုတ်အင်းကြီးတွေကပစ္စတိုကိုထုတ်ပြီးတော့ပစ်ပါတယ်။ဒါပေမဲ့သူ့ထက်ပုံမြန်တဲ့လူငယ်ရဲ့အင်းကြီးလက်ထဲကတနတ်သေးသေးကလေးရှော့ကနဲ့ထွက်လာပြီးကြည်စံကအရင်ထွက်သွားပါတယ်။အသက်40လူထွားကတော့တနတ်သာထုတ်လိုက်ပြီးမပစ်ရခင်မှာလူငယ်ရဲ့ပစ်ချက်ကြောင့်ရေစိုးမြောင်းနဲ့ပြုတ်ကျပြီးမျောပါသွားပါတယ်။လူငယ်ကတော့တနတ်ကိုပြန်သိမ်းပြီးဓာတ်နဲ့တအိမ်ကိုပြန်ကောက်ပြီးတော့လက်ကင်ထုတ်တဲ့ဖွဲပြန်ပြုတ်လုလိုက်ပါတယ်ပြီးတဲ့နောက်တော့ secret လိပ်ကိုထုတ်ယူပြီးမိခန့်နဲ့မိညှိဖွာရှိုက်နေပါတယ်ခဏအတွင်းမှာပတ်တရောင်ရဲတွေရောက်လာပြီးတော့လူငယ်ကိုလက်ထိတ်ခတ်လိုက်ပါတယ်ပြီးတဲ့နောက်မှာတော့ရဲဌာနကမြင်းရထားနှစ်စီးနဲ့ရဲသားတွေရောက်လာပြီးညာရင်းချင်းပဲလူငယ်ကို Scotland ရဲ့အဖွဲ့အစည်းစီကိုပို့ဆောင်ကြပါတယ် Scotland ရဲ့ကိုရောက်တော့တရားခံစစ်မေးတဲ့အခန်းထဲမှာလူငယ်ကိုထိုင်စေပြီးရဲသားနှစ်ယောက်ကစောင့်ကြပ်နေပါတယ်မိနစ်ပိုင်းအတွင်းမှာအင်စပက်တာဂျုံကအထဲဝင်လာပြီးလူငယ်ရဲ့ရှေ့ကခုံမှာဝင်ထိုင်ပါတယ်။ကျုပ်နာမည်ကဂျုံ။စကော့တလန်ရဲ့အင်စပက်တာတယောက်ပဲ။မောင်ရဲ့နာမည်ပြောပါဦး။ကျွန်တော်နာမည်က Holmes ပါ။အော် Holmes တဲ့လား။ခရစ်စတီယန်နာမည်ပြောပါဦး။ Sherlock ပါ။အော်ဟုတ်ပြီ။ဒီတော့ Sherlock Holmes ပေါ့။ဟုတ်ပါတယ်။မင်းရဲ့အလုပ်ကင်ကရော။ကျွန်တော်ကအလုပ်စုံတော့တယောက်ပါမယ်။အော်ဒါဆိုမင်းကငါတို့ဘက်ကပဲပေါ့ဟုတ်ကဲ့အဲ့ဒီလိုပြောလို့လည်းရပါတယ်ကောင်းပြီလေ Sherlock Holmes ဆိုတဲ့ခြားတိတ်မင်းကိုလက်ထိပ်ဖြုတ်ပြီမင်း Inspector John ကရဲသားနှစ်ယောက်ကိုမျက်ရည်ပြတော့တစ်ယောက်က Sherlock Holmes ဆိုတဲ့လူငယ်ကိုလက်ထိပ်ဖြုတ်ပြီးပါတယ်ဒီနောက် Inspector John ကဆက်ပြောပါတယ်မင်းခုနကတနတ်နဲ့ပြစ်လိုက်တဲ့သူကဘသူဆိုတာမင်းသိပြီပေါ့သိပါတယ်အဲ့ဒီလူက Professor Moriarty ဆိုတဲ့သူပဲဟုတ်ပြီလေအဲ့ဒီ Moriarty ဆိုတဲ့သူကလန်ဒန်တမြို့လုံးကဒူးစရိုက်မှုတွေကိုချုပ်ကင်ထားတဲ့သူပဲသူ့ကိုဖမ်းဖို့တပ်တွေကမရတော့အခုထိလွတ်ထားပြီးစောင့်ကြည့်နေရတယ်ငါတို့ Scotland ရဲ့ကြီးတစ်ခုလုံးအသေးအတန်စ조사နေတဲ့ကိစ္စကိုမင်းကဘာလို့မင်းအစီအစဉ်နဲ့ဖမ်းကျင်ရတာလဲအဲ့ဒါတော့လွယ်တယ်လို့ထင်နေလို့လားကွာဒီလိုပြကျွန်တော်ပြောပြမယ်ကျွန်တော်ရော Inspector ရောရဲဌာနတစ်ခုလုံးရော Moriarty ဟာဒူးစရိုက်မှုတွေရဲ့ခေါင်းချုပ်ဆိုတာကိုသိထားပြီးပြီပဲပြီးခဲ့တဲ့နှစ်ရက်ကစင်တီဆိုတဲ့ပြဇက်မင်းသမီးတယောက်ကျွန်တော်စီရောက်လာတယ်။သူမက Professor Moriarty ရဲ့ချင်းချောက်တာကိုခံနေရတယ်လေ။စင်တီကအရင်ကအိမ်တောင်ရှိခဲ့တယ်။ခု
ုတော့ကွဲသွားတာကြာပါပြီ။သူ့ယောက်ျားကလောင်းကစားနဲ့သူစရိုက်သမားဖြစ်နေလို့ကွဲကြတာပဲ။စင်ဒီကဒါတွေကိုလျှို့ဝှက်ပြီးတော့ဘဝသစ်မှာမင်းသမီးလုပ်နေတယ်။လျှို့ဝှက်တယ်ဆိုတာကလည်းသူမရဲ့မိသားစုဂုံတိတ်ခါကြာဆင်းမှဆိုးလို့တယ်လေ။သူ့ယောက်ျားအကြောင်းသိထားတဲ့မော်ရီယာရတီကပေါ်ကောင်လုပ်မယ်ဆိုပြီးချင်းချောက်တယ်။အဲ့ဒီလိုမလုပ်စေချင်ရင်ပေါင်ွေဘလောက်ဆိုလား။ကျွန်တော်မေ့သွားပြီဗျာ။တောင်းနေပေါ့လေ။ဟိုမင်းသမီးကမပေးနိုင်ဘူး။လူသိရှင်ကြလည်းမဖြစ်ချင်လို့ရဲမတိုင်ပဲကျွန်တော်နဲ့လာတိုင်မင်းနေအမှုအပ်တယ်ကျွန်တော်ကလည်းလန်ဒန်မြို့ကိုဂုံတည်ညှိုးနှွမ်းအောင်လုပ်နေတယ်မော်ရီယာတီကိုကောင်းကောင်းကြီးဖမ်းချင်နေတော့အလုပ်ကိုလက်ခံခဲ့တယ်ဗျချင်းချောက်စာအတိုင်းငွေပေးရမယ်ဒီညမှာစင်ဒီကိုစားကျွန်တော်ကသွားခဲ့တယ်ပြီးတော့ဘာတွေဆက်ဖြစ်တယ်ဆိုတာကိုအင်စပက်တော်တို့သိပြီးပြီလေရှာလော့ဟ ோம் ဆိုတဲ့သူငယ်ကထိုးသို့ရှင်းပြပါတယ်ဟုတ်ပြီကောင်းလေဒါပေမဲ့မင်းအတင့်ရဲ့လွန်နေကွာထားပါတော့လေမင်းကိုအာမခံနေတော့လွှတ်ထားပြီမင်းတင်ညာလူတက်ခဲ့တာကိုတော့မမေ့လိုက်နဲ့အင်စပက်တော်ကထိုးသို့ပြောတော့ရှာလော့ဟ ோம் ကကျွန်တော်လူတက်တာမဟုတ်ပါဘူးကျွန်တော်ကိုကျွန်တော်ကာကွယ်တာလေအိမ်တချို့ကမျက်မြင်သက်သေတွေလည်းရှိပါလိမ့်မယ်ထိုးသို့ပြန်ပြောပါတယ်အော်မော်ရီယာတီကမင်းစီရောက်လာပြီးရန်ပြူတာမဟုတ်ဘူးနော်မင်းကမော်ရီယာတီကိုလှည့်စားပြီးဖမ်းခဲ့တာပဲဒါပေမဲ့အဲ့ဒီလူကတည်သွားလောက်ပါပြီနောက်ဆိုတို့ကိုအတိမပေးပဲဘာမှမလုပ်နဲ့မင်းကိုလည်းငါတို့စောင့်ကြည့်နေမယ်။ရပြီ။ပြန်လို့ရပြီ။အင်စပက်တော်ရဲ့စကားဆုံးတော့ရှာလော့ဟ ோம் ဆိုတဲ့လူငယ်လည်းမတ်တရက်အယူသေးပြီးရဲဌာနကနေပြန်ထွက်သွားပါတယ်။နောက်တရက်မနေ့မှာတော့သတင်းစာခေါင်းစည်းတွေမှာလူစိုးကိုင်းချုပ်ကြီး Professor Moriarty ကိုရှာလော့ဟ ோம் ဆိုတဲ့စုံတော့လူငယ်လေးကဖမ်းဆီးတဲ့အကြောင်းနဲ့ Moriarty သေလားရှင်လားမသိရသေးကြောင်းဝေဝေဆဆဖော်ပြကြပါတယ်။ရှာလော့ဟ ோம் ရဲ့နာမည်ကလည်းတမဟုတ်ချင်းပဲလန်ဒန်နဲ့အင်္ဂလန်အနှံ့အပြားစတင်ကြော်ကြားသွားပါတယ်လူစိုးတယောက်ကိုဖမ်းဆီးလိုက်တာကနိုင်ငံကျော်လောက်တဲ့ကိစ္စမဟုတ်ပေမဲ့လည်းဖမ်းဆီးလိုက်တဲ့လူစိုးဟာနိုင်ငံကျော်လူစိုးကိုင်းချုပ်ကြီးဖြစ်နေတာမို့ရှာလော့ဟ ோம் လည်းပရိုဖက်ဆာနဲ့အတူနိုင်ငံကျော်သွားခဲ့ပါတယ်ဒါပေမဲ့ပရိုဖက်ဆာကိုမြင်ဘူးသူတွေမရှိသလောက်ရှာပြီးယခုလည်းအလောင်းကိုမတွေ့ရသေးတာမို့သတင်းစာတွေမှာပရိုဖက်ဆာရဲ့ပုံကိုတော့ဖော်ပြနိုင်ခြင်းမရှိကြသေးပါဘူးရေစိုးမြောင်းထဲကိုတနတ်တန်ရာနဲ့ပြုတ်ကျသွားတဲ့ပရိုဖက်ဆာကိုအလောင်းပြန်ပေါ်မှပဲမြင်ဘူးကြဖို့ရှိပါတော့တယ်နောက်တရက်မှပဲလန်ဒန်ကမြစ်စိတ်အနီးလူသေးအလောင်းတလောင်းပေါ်လာပါတယ်အလောင်းဟာပုတ်ပွားပြီးတော့မျက်နှာနဲ့ခန္ဓာကိုယ်အနှံ့အပြားငါးတွေကတွတ်ထားတာမို့ဘယ်သူဘယ်ဝါဆိုတာကိုခံမှန်းရခက်နေပါတယ်အလောင်းရဲ့အင်ကြီးပတ်စံအိမ်နဲ့အိတ်ဆောင်နိုင် secret book စတာတွေကတော့ယခုအလောင်းဟာ professor moriarty ဖြစ်တယ်လို့သက်သေခံနေပါတယ်အလောင်းပေါ်လာတဲ့မြစ်စိတ်ကလည်းတနေ့ညက professor ပြုတ်ကျခဲ့တဲ့ရေစိုးမြောင်းနဲ့ဆက်နေလို့ဒီအလောင်းဟာ professor moriarty ကလွဲပြီးဘယ်သူမှမဖြစ်နိုင်ဘူးလို့သတ်မှတ်လိုက်ကြပါတော့တယ်။ဒါကြောင့်မနေ့ပိုင်းသတင်းစာတွေမှာ professor moriarty သေဆုံးပြီလို့အလောင်းကိုအတည်ပြုတဲ့သတင်းတွေပါလာပါတယ်။ထိုသတင်းစာတစ်စောင်ကို Sherlock Holmes ကထိုင်ဖက်နေတော့တကားခောက်တန်ကြောင့်တကားစီထသွားပြီးဖွင့်ပါတယ်။ Mr. Holmes ဒီမနေ့သတင်းစာတော့ဖတ်ပြီးလောက်ပြီပေါ့။ရောက်လာတဲ့ဧည့်သည်က Cindy ဆိုတဲ့မင်းသမီးဖြစ်ပါတယ်။စင်ဒီက professor moriarty စီကနေချင်းချောက်ခံရလို့ရှာလော့ဟ ோம் ကိုအကူအညီတောင်းခဲ့တဲ့မိန်းကလေးပဲဖြစ်ပါတယ်အထဲဝင်မှာစင်ဒီကျွန်တော်လည်းခုပဲသတင်းစာဖတ်နေတာပါပဲရှာလော့ဟ ோம் ကပြောပါတယ်ဒီတော့စင်ဒီကအထဲကိုဝင်ထိုင်ပြီးရှင်ကျမကိုကျေးဇူးတင်တဲ့နေနော် professor ကိုဖမ်းလိုက်လို့ခုရှင်ကနိုင်ငံကျော်နေပြီမဟုတ်လားသူမရဲ့စကားကိုရှာလော့ဟ ோம் ကပြုံးယုံပြုံးပြပါတယ်ဒါနဲ့ဗျာခင်ဗျားခုတော့စိတ်အေးပြီပေါ့Professor Moriarty လည်းတည်သွားခဲ့ပြီလေ။ Sherlock Holmes ကထိုးသို့ပြောပါတယ်။ဒီတော့ Cindy ကဟုတ်တာပေါ့ရှင်။ရှင်ကူညီပေးလို့တာပေါ့။ဒါကြောင့်လေကျမကကျေးဇူးတုံ့ပြန်ရအောင်လာတာပါပဲ။ပြီးတော့ Cindy ကစာအိတ်တစ်အိတ်ကမ်းပေးပါတယ်။ရှင်ကအမှုလိုက်ခါဘလောက်ဆိုပြီးမပြောတော့ကျမဟာကျမပဲတတ်နိုင်တယ်လို့ထည့်ပေးထားပါတယ်။ဩရပါတယ်ဗျ။မလိုပါဘူး။ကျွန်တော်ကလည်း Moriarty ကိုဖမ်းချင်နေတာဟိုးအရင်ထဲကပဲ။ကျွန်တော်နဲ့ဒီ professor ကြားမှာအကန့်အသတ်သက်ရှိတယ်ဗျခင်ဗျားတို့ဒါတွေသိမှာမဟုတ်ဘူးစင်ဒီဒါကြောင့်ကျွန်တော်ငွေပေးဖို့မလိုပါဘူးခင်ဗျားစီကနေတဆင် professor moriarty ကိုဖမ်းဖို့အခွင့်အရေးရတာကိုပဲကျွန်တော်ကကြေညာနေပါပြီဘလို့ပဲဖြစ်ဖြစ်ပေါ့ Mr. Sherlock Holmes ရေဒီငွေတော့ယူလိုက်ပါနော်ကျွန်မအနေနဲ့ဘသူအပေါ်ကမှကျေးဇူးကျွေးတင်တာမျိုးမဖြစ်ချင်လို့လေစင်ဒီကပြောပြီးတော့စာအိတ်ကိုစပွဲပေါ်တင်လိုက်ပါတယ်ကျွန်မကိုခွင့်ပြုပါဦးပြန်လိုက်ပါဦးမယ်ဒီနောက်စင်ဒီကိုရှာလော့ဟ ோம் ကတကားဝါတီလိုက်ပို့ပါတယ်ကဲပြန်ပြီးအောင်တော့စင်ဒီနောက်ထပ်လည်းစုံကြသေးတာပေါ့ရှာလော့ဟ ோம் ကထိုးသူပြောပါတယ်ဒီစကားကိုစင်ဒီကပ
ဘလို့အတိတ်ပဲပေါက်တယ်မသိမဲပြုံးပြုံးပြီးရှာလော့ဟုံးကိုပြန်ပြောပါလေနောက်ထပ်ဆုံတွေ့ဖို့တော့စိတ်ကူးမရှိပါဘူးရှင်လည်းအားမမဟုတ်တလို့ကျမကလည်းမအားဘူးလေရှင်ရဲ့အမှုလိုက်ခါလည်းပေးခဲ့ပြီရှင်လိုဆုံတော့နဲ့ထပ်ဆုံဖို့ဆိုတာကကျမမှာနောက်ထပ်ပြဿနာတစ်ခုထပ်ဖြစ်မှစုံစရာအကြောင်းရှိတော့တယ်ဘာပြဿနာမှထပ်ပြီးမလို့ခြင်းလို့ဘယ်တော့မှထပ်ပြီးမစုံပြရစေနဲ့ရှင်စင်ဒီကဒီလိုပြောပြီးထွက်သွားပါတယ်ရှာလော့ဟုံးလည်းစင်ဒီကိုကြိတ်ကြံရစ်ပြီးပြုံးပြုံးနဲ့အတွေးတွေပွားနေပါတယ်တော်တော်လှတဲ့မိန်းကလေးပဲငယ်လဲငယ်ရွယ်တယ်အရင်ကယောက်ျားရှိခဲ့တယ်ဆိုပေမဲ့တကယ်အလှထိတ်ခေါင်တင်လေးပါပဲလားဒါကရှာလော့ဟုံးရဲ့အရင်ထဲကအတွေးဖြစ်ပါတယ်စင်ဒီဆိုတဲ့မိန်းကလေးပေါ်ရှာလော့ဟုံးကချစ်မိသွားခဲ့ပါပြီစင်ဒီပြန်သွားပြီလို့တော်တော်လေးကြာတော့အိမ်တကားကိုတထောက်တောင်းနဲ့အဆက်မပြတ်ခောက်တန်ကြအောင်ရှာလော့ဟုံးလည်းအမြန်ထပြီးဖွင့်ပါတယ်တကားခောက်နေတဲ့သူကရဲသားလက်စထရိတ်ဖြစ်ပြီးနောက်တစ်ချိန်မှာအင်စပက်တော်ဖြစ်လာမယ်သူတယောက်ပါပဲယခုဇလန်းဖြစ်ပေါ်နေတဲ့အချိန်မှာတော့လက်စထရိတ်ဟာတာမန်ရဲသားလေးမျှသာဖြစ်ပါတယ်ရှာလော့ဟုံးကိုယ်တိုင်လည်းအသက်28နှစ်သက်သာထင်ရှားမှုမရှိသေးတဲ့စုံတောင်လေးတယောက်ဖြစ်တယ်လို့ပရိုဖက်ဆာမော်ရီယာရတီဟာလည်းအသက်40အရွယ်လူလက်ပိုင်းမျှသာရှိပါသေးတယ်လက်စထရိတ်ဘာများထူးလို့လဲရှာလော့ဟုံးကမေးပါတယ်ထူးဆိုအင်စပက်တော်ဂျုံးကခင်ဗျားကိုအခေါ်လွှတ်လိုက်လို့ဗျာကျွန်တော်နဲ့တပါးလေးလိုက်ခဲ့ရမယ်တဲ့ဘာများဖြစ်လို့လဲလက်စထရိတ်ဘာမှတော့မဖြစ်ပါဘူးလူတယောက်မူရစ်စီအသုံးလုံးပြီးတည်ဆုံးမှုဖြစ်သွားတယ်အလောင်းကခူခွဲစိတ်ဆရာဝန်စီရောက်နေပြီဆရာဝန်ကအစ်စ်ပြခန့်ငယ်ငယ်ပဲအသက်ကခင်ဗျားလောက်ပဲထင်တယ်နာမည်ကဂျက်ဝတ်ဆန်နဲ့အဲ့ဒီဆရာဝန်နဲ့မိတ်ဆက်ပေးခြင်းလို့ထင်ပါတယ်လေဒီလိုနဲ့ပဲရှာလော့ဟုံးနဲ့လက်စထရိတ်တို့ဟာရေခဲတိုက်ကိုရောက်တော့မူရစ်စီလွန်ပြီးတည်ဆုံးသူရဲ့အလောင်းသားမှာရက်နေတယ်အင်စပက်တော်ဂျုံးနဲ့လူစိမ့်တဦးကိုတွေ့ပါတယ်သူလူစိမ့်ဟာဆရာဝန်ဖြစ်ဟန်တူပြီးတော့နှကမ်းမွေးထူထူခန္ဓာကိုယ်တွတ်တုတ်ခန့်ခိုင်နဲ့အသက်28 29အရွယ်ဖြစ်ပါတယ်။ဟေးမောင်ရင်ရှာလော့ဟုံးလားကွာဒီဆရာဝန်ကဂျက်ဝတ်ဆန်နဲ့သူကမော်ရီယာရတီအလောင်းကိုခွဲစိတ်စစ်ဆေးခဲ့တယ်လေအခုလည်းဒီအလောင်းကိုခွဲစိတ်စစ်ဆေးတယ်မော်ရီယာရတီတုန်းကတော့အရန်ပြက်စီနေတော့ဘာမှရေးရရာမပြောနိုင်ဘူးဒါပေမဲ့အဲ့ဒီမော်ရီယာရတီအုံနောက်မှာအခုတေးသူလိုပဲမူးရစ်စီတွေရောက်နေတယ်လို့ပြောတယ်ကွာအင်စပက်တော်ဂျုံးကထူးထူးပြောပါတယ်။အဲ့ဒါကကျွန်တော်နဲ့ဘာဆိုင်လို့လဲအင်စပက်တော်မင်းရဲ့။ရှာလော့ဟုံးကပြန်ပြီးပါတယ်။ဒီတော့ဂျက်ဝတ်ဆန်ဆိုတဲ့ဆရာဝန်ကရှေ့ကိုတိုးလာပြီးတော့ဒီလိုပြ။အခုဒီလူသေးတာကမူးရစ်စီအုံနောက်ထဲရောက်လို့သိတာပဲ။ပထမရက်တည်းကပရိုဖက်ဆာဆူသူရဲ့အလောင်းကိုလည်းအကောင့်တန့်ရှိသေးတဲ့အုံနောက်ကိုကျွန်တော်စစ်ဆေးကြည့်တယ်။အဲ့တော့အခုဒီလူနဲ့တပုံစံနဲ့တွေ့ရတယ်ဗျာ။ခင်ဗျားကပရိုဖက်ဆာနဲ့တိုက်ခိုက်ပြီးရေထဲကိုပရိုဖက်ဆာကျသွားတယ်လို့ပြောတယ်။တနတ်တန်ရာနဲ့တည်တာလည်းဖြစ်နိုင်တယ်လို့တနတ်တန်ရာရပြီးရေမကူးနိုင်ပဲရေနစ်တည်တာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့သူ့ရဲ့အကောင်နီးနီးကြံနေသေးတဲ့အုံနှောက်ကိုစစ်ကြည့်တော့မူးယစ်စီးတွေကတည်စင်နေလောက်တဲ့ပမာဏတစ်ခုအုံနှောက်ထဲရောက်နေတာတွေ့ရတယ်။ဒီတော့မစ္စတာရှာလော့ဟုံးရဲ့အကြမ်းမြင်ပြောရရင်ပရိုဖက်ဆာတည်ရတာခုသတ်မှတ်ထားကြတယ်လို့တနတ်ထိပ်ပြီးရေထဲကျတည်တယ်ဆိုပေမဲ့ကျွန်တော်ကတော့မူးယစ်စီးအုံနှောက်ထဲရောက်ပြီးတည်ရတယ်လို့ဆိုချင်တယ်ဒီတော့ရဲဌာနကသတ်မှတ်တာနဲ့ကျွန်တော်သတ်မှတ်တာကတခြားစီဖြစ်နေတယ်။ခင်ဗျားအနေနဲ့ဘာများမှတ်ချက်ပေးနိုင်မလဲဆိုပြီးအခုလိုတွေ့ဖို့ခေါ်ရတာပဲ။ဆရာမွန်ဂျက်ဝတ်ဆန်ကထို့သူပြောပါလေ။ဒီတော့ရှာလော့ဟုံးကခင်ဗျားပြောတာကျွန်တော်သဘောပေါက်ပါတယ်။မော်ရီယာရတီကိုမြင်ဘူးသူမရှိသလောက်ရှားပြီမယ်။ကျွန်တော်ကတော့စေကျော်တက်အရွယ်တည်းကမြင်ခဲ့ဘူးတယ်။ဟိုနိညာကရေစူးမြောင်းနဲ့ပြုတ်ကျသွားတာမော်ရီယာရတီအစ်စ်မှန်ပဲ။အဲ့ဒါကတော့တေးကြတယ်ဗျာ။ဖြစ်နိုင်ခြေတစ်ခုကမျက်စိမှာပေါ်လာတဲ့အလောင်းကမော်ရီယာရတီဟုတ်ချင်မှဟုတ်မှာပေါ့ဒီတော့တနတ်ထိပ်ပြီးရေထဲကျသွားတဲ့မော်ရီယာရတီမသိဘူးဆိုရင်ဘာဖြစ်သွားလဲစဉ်းစားဖို့လိုပြီအဲနောက်စဉ်းစားမှာတခုရှိသေးတယ်ဗျအခုခင်ဗျားပြောနေတာဒီအမှန်ဟုတ်ရဲ့လားဆိုတာပဲဒေါက်တာရဲ့ရှာလော့ဟုံးကဒီလိုပြန်ပြောတော့ဒေါက်တာဝတ်ဆန်ကအလောင်းသားကိုအပြေးသွားပြီးချက်ချင်းမဲ့တေသူရဲ့အုံနောက်ကိုယူပြီးပြပါတယ်နဖူးလေကနေလှ่နဲ့ဖျက်ချထားပြီးတော့အုံနောက်တစ်ခုလုံးဟာအပြင်ရောက်နေတာမို့ဒေါက်တာဝတ်ဆန်ရဲ့လက်ထဲအုံနောက်တစ်ခုလုံးပါလာပါတယ်။အင်စပက်တော်နဲ့ရဲသားတို့ကချက်ချင်းမျက်နှာလွှဲလိုက်ကြပါတယ်။ဒီမှာကြည့်မစ္စတာရှာလော့ဟုံး။ဒီအုံနောက်တွေကိုသေချာကြည့်။အုံနောက်ရဲ့ဆဲလ်တွေမဲနေတယ်။ဒါကအစိတ်မဟုတ်ရင်မူးယစ်စီရောက်နေတာပဲ။အစိတ်ကိုထိုးသွင်းထားတဲ့အနေထားတော့မတွေ့ဘူး။မူးယစ်စီထိုးသွင်းထားတာတော့လက်ဖြံမှာတွေ့ရတယ်။ကျွန်တော်ကဘာလို့လိန်ရမှာလဲ။ခင်ဗျားမယုံရင်ဒီအုံနောက်ကိုတက်ခွဲခံပို့ကြည့်။ဒေါက်တာဝတ်ဆန်ကတေသူရဲ့အုံနောက်ကိုအနီးကပ်ပြပြီးပြောပါတယ်။ရှာလော့ဟုံးကဝတ်ဆန်ရဲ့လက်ကိုဖေးလိုက်ပြီးတော့ကျွန်တော်ပြောတဲ့ခင်ဗျားလိန်နာဖြစ်နိုင်တယ်ဆိုတာကအခုတေတဲ့ဒီလူရဲ့အုံနောက်ကိုပြောတာမဟုတ်ဘူးဗျ။
Professor Moriarty ရဲ့အုံနောက်ကိုပြောတာပဲ။အဲ့ဒီအုံနောက်ကဘာမှလဲ။ဒါခွဲကန့်ပို့မယ်လေအခု။ဒီလိုဒီအခြေတင်ဖြစ်လာကြတော့ Inspector Chung ကဝင်ပြောပါတယ်။ဟေ့ကောင်လေးဒီ။မင်းတို့စကားတွေဒီမှာနေရက်ကြ။ဒီမှာဒေါက်တာ Watson မင်းကိုငါတို့ဌာနကအားကိုးတကြီးနဲ့ခွဲစိတ်ခိုင်းနေတာမဟုတ်ဘူးနော်။ဒီကခွဲစိတ်ဆရာဝန်နေ Aiden Bat မှာရက်တိုတင်တန်းသွားဆင်းနေလို့သင်တန်းမဖြတ်ချင်လို့မင်းကိုခဏအစားထိုးတာပဲ။ပြီးတော့ဆုံးတော့လေ။မင်းကလေဝတ်ဆန်ကတွေးပြရစီဆိုလို့အခေါ်လွှတ်လိုက်တာပဲ။ဘာပြဿနာကူမှအဖြေရှာခိုင်းမှုခေါ်လိုက်တာမဟုတ်ဘူး။တေသူကမော်ရီယာရတီမှန်ကန်ကြောင်းပြထားလို့မင်းကဒီကိစ္စကနေလွတ်လွတ်ကျွတ်ကျွတ်ဖြစ်နေတာနော်။မင်းကိုလှုပ်ပေးထားတယ်။ဒါကိုမင်းကလေအေးအေးဆေးနေစုံတော့လေရဲ့။ပြီးတော့မင်းတို့နှစ်ယောက်စလုံးတည်တည်ချာချာမှားထားမယ်။ဒီလောက်ဆိုးရွားလာတဲ့မြို့မှာလူတက်မှုဖြစ်ရင်ငါတို့တွေဘလောက်ကောင်းချောက်ရလဲဆိုတာမင်းတို့သိကြလား။လူတက်မှုဆိုတာမလို့ခြင်းဘူး။ဒီလူတင်မှုကိုလေလူတင်မှုအဖြစ်နဲ့ပဲသတ်မှတ်တယ်။ဒီတော့အခန်းပြင်ရောက်တာနဲ့ဒီကိစ္စကိုမင်းတို့တွေမေးလိုက်ကြတော့ဟုတ်ပြီလား။ရှာလော့ခုံးလည်းပြန်တော့ဝက်ဆန်လည်းအလောင်းကိုလက်စားတက်ပြီးရင်တခါလေးပြန်ခွဲစိတ်ဆရာဝန်တွေမနဲ့ပြန်ပြန်ရောက်ပြီးမင်းကိုမလိုတော့ဘူး။ Inspector Chung ကဒီလိုပြောပြီးအခန်းပြင်ထွက်သွားပါတယ်။အခန်းထဲမှာတော့ခေတ္တတိတ်ဆိတ်နေပြီးမှရဲသားလက်စထရစ်ကစကားဆပြောပါတယ်။ဒေါက်တာကတော့ Inspector မင်းအကြောင်းသေချာသိမှာမဟုတ်ဘူး။စုံတော့ရှာလော့ခုံးကတော့နည်းနည်းပါးပါးသိပါလိမ့်မယ်။ဒီ inspector မင်းကအရန်သဘောကောင်းပြီးကျင်နာတတ်ပါတယ်။သူ့အနေနဲ့အရန်လဲပြန်မှန်းနေပြီထင်ပါတယ်။ဘာအမှုကိုမှထပ်ပြီးမဖြစ်စေချင်တော့တဲ့ပုံပဲ။ဒီတော့ရှာလော့ဟုံကပြန်ပြောပါတယ်။သူကမဖြစ်စေချင်လဲအမှုဆိုတာဖြစ်ချင်ရင်ဖြစ်မှာပဲလေ။ဇွတ်တော့ငင်းဆန်နေလို့ဘယ်ဖြစ်ပါမလဲ။ဒါနဲ့ဗျာကျွန်တော်ကအလွတ်ဆုံးတော့ရှာလော့ဟုံမှာပဲ။ဘေကာလန်ကအိမ်အမှန်221ပြီမှာနေတယ်။ရှာလော့ဟုံကပြောရင်လည်းဆရာဝန်ဂျက်ဝတ်ဆန်ကိုလက်ကမ်းပေးပါတယ်။ဒေါက်တာဂျက်ဝတ်ဆန်ကလည်းရှာလော့ဟုံးရဲ့လက်ကိုစုပ်ကိုင်ပြီးပြန်ပြောပါတယ်။ကျွန်တော်ကဒေါက်တာဂျက်ဝတ်ဆန်ပါအထွေထွေကုသရေးသမားပေါ့လေ။ခွဲစိတ်ဆရာမတော်မဟုတ်ပါဘူး။ဒီနောက်ရှာလော့ဟုံးကခုနကကျွန်တော်စကားမှားတာလေးတွေသိခံပေးပါဒေါက်တာ။ပြီးတော့ကျွန်တော်ခင်ဗျားကိုတွေ့ရတာဝန်တာတယ်။ကျွန်တော်နဲ့အတွေ့အချင်းတူတဲ့လူမျိုးအင်္ဂလန်မှာထပ်ပြီးမရှိဘူးလို့ကျွန်တော်ထင်ထားခဲ့တာ။အဲ့ဒီအတွေ့အတွေ့ဒီနေ့မှားမှန်းကျွန်တော်သိပြီ။ခင်ဗျားကျွန်တော်နဲ့အတွေ့တူတယ်ဒေါက်တာ။ကျွန်တော်ထင်တယ်လို့ပဲခင်ဗျားကဒီလူတင်မှုတွေကိုအမှန်တိဆုံးမှုလို့မထင်ဘူးမဟုတ်လား။သို့တော့ပြောပြီးရှာလော့ဟုံးကပြောပါတယ်။ဒီနောက်တော့ဒေါက်တာဝက်ဆန်ရဲ့အလောင်းကိစ္စလက်ဆသိမ်းပြီးဒီစောင့်ဆိုင်းပြီးမှပဲ၃ယောက်သာပြန်ထွက်သွားကြပါတယ်။ထို့ညအဖို့တော့ရှာလော့ဟုံးတယောက်ပရိုဖက်ဆာမော်ရီယာရတီရဲ့အကြောင်းတွေကိုစဉ်းစားနေပါတယ်။ရှာလော့ဟုံးရဲ့တငယ်ချင်းဖိလစ်ဆိုတဲ့သူရဲ့အဖေဟာပရိုဖက်ဆာကြောင့်ဘဝပြက်ခဲ့မှုပါတယ်။ပရိုဖက်ဆာမော်ရီယာရတီရဲ့တငယ်ချင်းအခြားပရိုဖက်ဆာတယောက်ဖြစ်တဲ့ဖိလစ်ရဲ့အဖေဟာအရင်တော့ကမူးယစ်စီအလွန်ကျွံသုံးဆွဲပြီးတည်ဆုံးခဲ့ပူပါတယ်။ဖိလစ်ပြောပုံအရဆိုရင်တော့သူ့အဖေကို Professor Moriarty ကိုယ်တိုင်မူးယစ်စီဆွဲအောင်ဖန်တီးခဲ့ပြီးတော့ဆေးလွန်တည်ဆုံးမှုကလည်း Moriarty ကိုယ်တိုင်ပဲထိုးသွင်းပြီးလို့ဖြစ်ခဲ့တယ်လို့ဆိုပါတယ်။ဒါကိုဖိလစ်ကမျက်မြည်တက်တည်ဖြစ်ခဲ့ပေမဲ့လည်းအဲ့ဒီအချိန်ကဘာမှအကြောင်းမထူပဲဖိလစ်အဖေဟာဆေးလွန်တည်ဆုံးတယ်လို့ပဲသတ်မှတ်ခဲ့ကြပြီးအရှံတကွဲဖြစ်ခဲ့ရပါတယ်။ဖိလစ်လည်းငငယ်ရွယ်ရွယ်နဲ့လမ်းပေါ်ပေတီလေလွင့်ပြီးရစ်ထုတ်ကလေးတယောက်ဖြစ်လို့နေပါတယ်။အင်ဂျီယာမဲ့ဘဝကိုလည်းယခုအခါမှာရောက်ရှိသွားခဲ့ပြီဖြစ်ပါတယ်။ဒီအကြောင်းလေးကိုစဉ်းစားရင်းနဲ့ရှာလော့ခုံးလည်းတော်တော်ညံ့မှအိပ်ပျော်သွားပါတယ်။မနေ့လေးတော့ဒေါက်တာဝက်ဆန်ကရှာလော့ဟုံးစီရောက်လာပါတယ်။မစ္စတာဟုံးကြီးဒီမနေ့သတင်းကြပြီပြီလား။ပျော်ပွဲဆိုင်ရုံပိုင်ရှင်မစ္စတာဖို့တယောက်သူ့ကိုယ်သူကြိုးစွဲချပြီးအဆုံးစီရင်သွားလေရဲ့။ဟုတ်လားဗျာ။မစ္စတာဖို့အကြောင်းတော့ကြားဘူးလေ။သူကမြေအောက်ဒုစရိုက်သမားတွေနဲ့အဆက်အသွယ်ရှိတဲ့လူလို့လည်းပြောတယ်ဗျာ။သူတည်ရင်လူသက်ခံရပြီးတည်မယ်လို့ကျွန်တော်ကမှန်းချက်ပေးခဲ့တယ်ဝက်ဆန်ရဲ့။ဒါပေမဲ့တည်တော့သူ့ကိုယ်သူအဆုံးစီရင်တာလေဗျာ။ဒီရပိုင်းတွင်ကျွန်တော်မှန်းထားတာတွေလွဲတာနှစ်ခုတော့ရှိပြီပဲ။ဒီလိုပြောရင်းနဲ့ရှာလော့ဟုံးကရဲပါတယ်။ဒီတော့ဒေါက်တာဝက်ဆန်ကဒီလိုရှိတယ်လေမစ္စတာဟုံး။ဒီတစ်ခုကခင်ဗျားမှန်ရင်လည်းမှန်ပါပေါ့။ခုက Inspector Chung တို့ပြောတဲ့အတိုင်းအဆုံးစီရင်မှုပေါ့လေ။တကယ်ရောဟုတ်ပါမလားဆိုတာတော့ inspector ပဲသိလိမ့်မယ်။ကျွန်တော်တို့ကိုအလောင်းစစ်ဆေးခွင့်ကြီးစုခွင့်တော့ပေးမှာမဟုတ်ဘူး။ပေးရအောင်လဲကျွန်တော်ကတာမန်ဆရာဝန်လေ။ခင်ဗျားလဲဌာနဆိုင်ရာစုံတော့မင်းမဟုတ်ဘူး။ inspector ကလူတက်မှုဆိုရင်လက်မခံမယ်။တာမန်လူတည်မှုကိုပဲလက်ခံကြည့်နေတော့ကျွန်တော်တို့လည်းထိုင်ကြည့်နေအောင်ပဲရှိတော့တာပေါ့ဗျာ။ဒေါက်တာဝက်ဆန်ရဲ့စကားဆုံးတော့ရှာလော့ဟုံးကဘာလို့ထိုင်ကြည့်နေရမှာလဲဗျာ။ကျွန်တော်တို့လုပ်လို့ရတာဒီအများကြီးရှိတယ်။inspector ကလန်ဒန်ရဲ့စိုးဝါးများပြားနေတဲ့မှုကင်းတွေကြောင့်စိတ်ကြယောဂါဖြစ်ချင်နေတယ်။ပုံမှန်ဆိုရင်တော့ဒီ inspector ကအရန်ပြတ်သားပြီးအမှုတစ်ခုကိုရေဆုံးရေပြားလိုက်တတ်တယ်ဗျ။ခုသူတော်တော်စိတ်တက်ကြနေပြီ။
သူ့ကိုနည်းနည်းဖြောင်းဖြားပြီးပြောကြည့်မယ်ဗျာ။မော်ရီယာရတီသားတကယ်မတည်ခဲ့ရင်ခုရက်ပိုင်းလူတည်မှုနှစ်ခုလုံးကသူ့လက်ချက်ဆိုတာသိကြတယ်။ဒီပရော်ဖက်ဆာကသူ့ကိုခြေရာတိုင်းလာမဲ့သူအကုန်လုံးကိုအလှည့်ကျရှင်းပြတဲ့လူစားမျိုးဗျာ။ကဲကျွန်တော်တို့ရဲဌာနကိုသွားရအောင်။အင်စပက်တာမင်းနဲ့တွေ့ဖို့စူးစမ်းကြည့်တာပေါ့။ဒီနောက်တော့သူတို့နှစ်ယောက်လည်းမြင်းရထားငှားပြီးရဲဌာနကိုထွက်လာပါတယ်။လက်ရှိလှုပ်ဆမ်းပါကွာ။အင်စပက်တာကိုပြောပြီးဆမ်းပါ။ငါတို့ကကြိုးစွဲချတည်တယ်ဆိုတဲ့အလောင်းကြည့်ယုံပါပဲ။ရဲသားလက်ရှိကရှာလော့ဟုန်းအပူကတ်နေတာကိုမတက်သားတဲ့အဆုံးအင်စပက်တာဂျုံကိုရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ရောက်နေတယ်လို့သွားပြောပေးပါတယ်။အင်စပက်တာကတွေ့ခွင့်ပေးတာမဟုတ်သူတို့နှစ်ယောက်လည်းရုံးခန်းထဲကိုရောက်လာကြပါတယ်။ကောင်းလေးတွေဘာပြောစရာရှိလို့လဲ။Inspector ဂျုံကမေးပါတယ်ဒီတော့ Sherlock Holmes ကဒီလိုပါ Inspector မင်းကျိုးဆွဲချတည်သွားတဲ့ Mr. Ford အလောင်းကိုကြည့်ကျင်ပါတယ် Inspector မင်းခွင့်ပြုပေးနိုင်မလားဗျာကြည့်ပြီးမင်းတို့ကဘာလို့မလုပ်လဲကွာဩဘာမှမလုပ်ပါဘူးအလောင်းကိုကြည့်ပြီးရင်ကျွန်တော်က Inspector မင်းကိုပြောစရာရှိတယ်ကျွန်တော်ပြောတဲ့စကားကလည်း Inspector မင်းအတွက်အထောက်အကူဖြစ်ပါလိမ့်မယ်ကြည့်ခွင့်သာပေးပါဗျာ Inspector ဂျုံဟာခဏစဉ်းစားပြီးမှပဲကောင်းပြီလေဆိုပြီးရှေ့ကဥဆောင်ခေါ်သွားပါတယ်ရှင်ခွဲယုံမာကအလောင်းကိုစစ်ဆေးလို့ပြီးနေပါပြီအလောင်းမော်ကအဖို့ကိုဖယ်လိုက်တဲ့အခါမှာဒေါက်တာဝက်ဆန်ကပြောပါတယ်အုံနောက်ကိုမစစ်ဆေးဘူးလားဗျဥကောင်းကိုခွဲထားတဲ့တိုင်ဟာမတွေ့ဘူးဒီတော့အင်စပက်တာဂျုံကမဟုတ်ဘူးလေဒီလူကဆေးသုံးထားတယ်လက်မှာအပောက်ရာတွေရှိတယ်ဆေးကြောင်ပြီးတော့ကိုယ့်ကိုယ်ကိုကျိုးဆွဲချတတ်တည်တဲ့သဘောပဲဒီလောက်ပဲလေဘာဖြစ်လို့လဲအင်စပက်တာကတိုးတိုးပြန်ပြောတာကိုဒေါက်တာဝက်ဆန်ကတော့ပုံဝင်မကြပေ။ကာလဟုံကအလောင်းသားကိုတိုးကပ်ပြီးလက်ပြန်ကအပောက်ရာတွေကိုမှန်ဘလူးနဲ့အသေးချာစွာကြည့်ပါတယ်။တော်တော်ကြာကြည့်ပြီးမှရှာလော့ဟုံကပြောပါတယ်။ဒီလူကိုပရော်ဖက်ဆာကဆေးထိုးတတ်သွားတာပဲ။သူ့စကားကြောင့်အင်စပက်တာဂျုံကအံ့အားသင့်သွားပါတယ်။ပရော်ဖက်ဆာမော်ရီယာရတီကိုပြောတာလား။မဖြစ်နိုင်တာပဲ။မော်ရီယာရတီတေတာဟိုးရက်တီတဲကလေ။မဟုတ်ဘူးအင်စပက်တာမင်း။What's up? ခင်ဗျားဖောင်တိန်ခဏပေးစမ်းပါဦးဗျာ။ဒေါက်တာဝက်ဆန်စီကနေဖောင်တိန်ဆွဲယူပြီးတော့လူသေးလက်ဖြံကအပောက်ရာများစွာကိုရှာလော့ဟုန်းကမြင်းကလေးဆွဲပါတယ်။ပုံမှန်ထက်ကြီးတဲ့အပောက်ရာတွေကိုမြင်းဆွဲလိုက်တဲ့အခါမှာ M ဆိုတဲ့အခရာပေါ်လာပါတယ်။ဒီမှာတွေ့လား Inspector Min ။ M ဆိုတာ Moriarty ရဲ့တင်ကေတာဆိုတာ Inspector Min လည်းသိပြီးသားပဲလေ။ပိုးသေးကြတာကကျွန်တော်တကယ်ချင်း Philip အဖေဆေးလွန်ပြီးတည်တော့ကလည်းဒီတိုင်းပဲ။ Professor Moriarty မသိဘူးဗျာ။ကျွန်တော်တနက်နေ့ပြစ်လိုက်လို့ရေစုံမြောင်းနဲ့ပြုတ်ကျသွားတာတော့မှန်တယ်။ဒါပေမဲ့ဒီလူမသိဘူး။မျက်စိမှာပေါ်လာတဲ့အလောင်းကလည်းဒေါက်တာဝက်ဆန်ပြောပုံအရဆိုအုံနောက်တဲ့ဆေးတွေရောက်ပြီးတည်ရတာလို့ပြောတယ်မဟုတ်လား။အဲ့ဒီမျက်စိမှာပေါ်လာတဲ့အလောင်းကမော်ရီယာရတီမဟုတ်ဘူး။မော်ရီယာရတီတို့တွေဆေးထိုးတက်ပြီးအကွက်ဆင်ထားတာပဲဖြစ်ရမယ်။ဒီပရော်ဖက်ဆာကသူသေးပြီလို့သတင်းလွှင့်ပြီးစိတ်တန်းကြဆက်ပြီးတော့ဒုစရိုက်ခိုင်းနေကိုခြေလှယ်ခြင်းနဲ့သူပဲဗျာ။ဒီပရော်ဖက်ဆာကိုစကော့တလန်ရဲ့နဲ့အတူကျွန်တော်ရောဒေါက်တာဝက်ဆန်မှာပူးပေါင်းပြီးဖမ်းကြရအောင်။ဒီတိုင်းမသိချင်အောင်စောင့်မနေပါနဲ့ Inspector Min ရဲ့ရှာလော့ဟုန်းရဲ့စကားကို Inspector ဂျုံကခဏစဉ်းစားပြီးမှကောင်းပြီလေဒါပေမဲ့ဘာလို့လဲငါ့ကိုအသိပေးကိုဟာကိုထင်ရဆိုင်ပြီးမလုပ်ကြနဲ့ကောင်းပါပြီ Inspector Min ခုတော့ကျွန်တော်တို့ပြန်ခွင့်ပြုပါအောင်သူတို့နှစ်ယောက်လည်းရဲဌာနကပြန်ထွက်လာကြပါတယ် What's up ရေခင်ဗျားကျွန်တော်နဲ့လိုက်ခဲ့ပါလားဘယ်သွားမလို့လဲဗျာဩဒီလိုပါပဲဗျာစဉ်းရင်းနေနေရှင်းဖို့ရှိတယ်ဒီနောက်ရှာလော့ဟုန်းဦးတီဗီသွားတာကတော့မင်းသမီးစင်ဒီကပြဖြောပြတဲ့အဖွဲရဲ့ပြဆက်ယုံကိုဖြစ်ပါတယ်။စင်ဒီကအဖို့လေကန်းနဲ့ရှိနေတော့ဧည့်သည်လာတယ်ဆိုလို့ထွက်တွေ့ပါတယ်။ဧည့်သည်တွေကတော့ရှာလော့ဟုန်းနဲ့ဒေါက်တာဝက်ဆန်တို့ပဲဖြစ်ပါတယ်။ရှင်နဲ့ထပ်မဆုံချင်ပါဘူးလို့ပြောပြပြီလေ။ဘာကိစ္စလာရတာလဲ။စင်ဒီကလေးတန်မမနဲ့မေးပါတယ်။ဒီတော့ရှာလော့ဟုန်းကမင်းကိုဘယ်သူခိုင်းတာလဲ။ဘာလဲ။ဘာဒီလာပြောနေတာလဲမစ္စတာရှာလော့ဟုန်း။နားမလည်ဘူးရှင်။ဒီမှာစင်ဒီနားမလဲခြင်းအောင်စောင့်မနေနဲ့ပရော်ဖက်ဆာမော်ရီယာရတီကသူပေးပြီးဆိုတဲ့လှုပ်ကြံဆက်ခင်းခြင်းလို့မင်းကိုအသုံးချခဲ့တယ်အဲ့တော့မင်းကိုသူကငွေပေးပြီးဒီဇယ်လန်းကိုထွင်ဖို့ခိုင်းပါပဲသူကိုယ်တိုင်မင်းကိုလာတွေ့လားဒါမှမဟုတ်သူတပည့်တယောက်ရောက်နေခိုင်းခဲ့တာလားပြီးတော့မင်းငွေဘယ်လောက်ရလဲရှာလော့ဟုန်းကထိုးသွင်းမိပါတယ်စင်ဒီကမျက်နှာတစ်ချက်ပြက်သွားပြီးမှရှင်မာရီလာပြောနေတာလေကျမကိုပေါက်တက်ခဲ့ရည်လာမပြောနဲ့နော်ရှင်းုံကျမအချိန်မပေးနိုင်ဘူးဒီလိုပြောပြီးတော့ထိုင်ရာကထလိုက်တဲ့စင်ဒီကိုရှာလော့ဟုန်းကလက်ကိုဖမ်းဆွဲပြီးပြန်ဆွဲချပါတယ်။ရှာလော့ဟုန်းရဲ့အမူအရာကကြမ်းတမ်းသွားတာမို့အနားမှာရှိတဲ့ပြဇက်အဖွဲသားတစ်ယောက်ရောက်လာပြီးရှာလော့ဟုန်းရဲ့ဇက်ကိုဆက်ခနဲပုတ်လိုက်ပါတယ်။ဟဲ့ကောင်ဒီမှာလာပြီးပြဿနာမရှာနဲ့ကွာ။
ရှာလော့ဟုံးကရုတ်တရက်လှည့်ပြီးတော့ထိုးသူကိုထိုးလိုက်ပါတယ်ဒီတော့ကြံအဖွဲ့သားတွေလည်းဝင်ပါလာကြပြီးရှာလော့ဟုံးကိုဝိုင်းထိုးကြပါတယ်တခြားတခြားသောအဖွဲ့သားတွေနဲ့ဒေါက်တာဝက်ဆန်တို့ရဲ့ကြိုးစားဖြန့်ပြင်းမှုကြောင့်ခဏအကြာမှာရန်ပွဲဟာရပ်တန့်သွားပါတယ်ရှာလော့ဟုံးလှည့်ပြီးထိုးလိုက်တဲ့သူလည်းတတိလင့်နေပြီးတော့ရှာလော့ဟုံးရဲ့မျက်နှာမှာလည်းသွေးအလိမ်လိမ်ဖြစ်နေပါတယ်ဟာဝက်ဆန်ကြီးဟိုမိမမရှိတော့ဘူးအမြန်လိုက်ရမယ်စင်ဒီဟာပြဇက်ယုံကအမြန်ထွက်သွားပြီးလမ်းမပေါ်ရောက်နေပြီဖြစ်ပါတယ်ဒီလိုလမ်းလျှောက်သွားရင်လည်းမြင်းရထားတစီဟာသူမနာရောက်လာပြီးတော့အထဲကလူကတနတ်နဲ့စင်ဒီကိုလှမ်းပစ်ပါတယ်။ဒါပေမဲ့လည်းကံကောင်းစွာပဲကြည်စံကလွဲသွားပါတယ်။နောက်ထပ်မပစ်ခင်မှာမြင်းထားစီကိုရှာလော့ဟုံးနဲ့ဒေါက်တာဝက်ဆန်ကတနတ်ကိုစီနဲ့ဝိုင်းပစ်တာမို့မြင်းရထားတဲ့ကတနတ်သမားလည်းခေါင်းမပြူဝွန်းတော့ပဲမြင်းရထားကအမြန်မောင်းပြေးသွားပါတော့တယ်။စင်ဒီလည်းကြောက်ကြောက်လန့်လန့်နဲ့ပဲမြေကြီးပေါ်ထိုင်ချလိုနေပါတယ်။မင်းကိုခိုင်းတဲ့သူကသူ့ကိစ္စတွေပေါ်တော့ခုမင်းကိုတတ်တော့မယ်ကွာ။မင်းမှာအသက်အနည်းရရှိတယ်နားလေလားစင်ဒီရှာလော့ဟုံးကစင်ဒီကိုပြောပါတယ်ကျမဘယ်လိုလုပ်ရမလဲရှင်လောလောဆယ်မင်းဒီတိုင်းနေမလုံခြုံဘူးငါအိမ်ကိုခေါ်သွားမယ်မင်းငါ့ကိုယုံနေဆိုရင်မို့လीရဲကိုစောင့်ရှောက်ခိုင်းမယ်ဆိုရင်တော့မင်းလည်းကြံ့ရပါမှုအချုပ်ထဲနေရလိမ့်မယ်မင်းသဘောပါပဲရှာလော့ဟုံးကပြောတော့စင်ဒီကကျမကိုကာကွယ်ပေးပါရှင်ကျမမိသားစုအတွက်ငွေလိုအပ်လို့လွယ်လွယ်ရလို့လုပ်မိတာပါဒီလိုဆူဆူရွားရွားတွေမှန်လည်းမသိခဲ့ပါဘူး။ကဲကဲရှာလော့ဟုံးကြီးဒီမှာကြာကြာနေလို့တော့မဖြစ်ဘူး။ဟိုလူတွေပြန်ရောက်လာနိုင်တယ်။သွားကြစို့။ဒေါက်တာဝက်ဆန်သတိပေးမှာပဲရှာလော့ဟုံးလည်းသတိဝင်ပြီးစင်ဒီကိုဆွဲထုတ်ပါတယ်။ဒီနောက်တော့စိတ်ချရမယ့်မြင်းရထားတစီငါပြီးရှာလော့ဟုံးရဲ့နေအိမ်ကိုလာခဲ့ကြပါတယ်။ရှာလော့ဟုံးကိုဆေးထည့်ပေးရင်းနဲ့ဒေါက်တာဝက်ဆန်ကစင်ဒီကိုလှမ်းပေးပါတယ်။မင်းယောက်ျားကဒုစရိုက်သမားတွေဘာညာတွေဆိုတာကလုံးကျင်ဆက်တွေပဲလား။ဟုတ်လားစင်ဒီစင်ဒီကဘာမှမပြောဘဲခေါင်းငုံနေပါတယ်ကျွန်တော်ပြောပြမယ်ဝက်ဆန်ရှာလော့ဟုံးကဝင်ပြောပါတယ်စင်ဒီကအိမ်တော်မရှိသေးတဲ့အပြုပါပဲဒါကျွန်တော်အထင်ပေါ့လေဟုတ်တယ်မဟုတ်လားစင်ဒီရှာလော့ဟုံးကမီတော့စင်ဒီကခေါင်းညှိ့ပြပါတယ်ဒီလိုခေါင်းညှိ့ပြတော့ရှာလော့ဟုံးလည်းဝမ်းသာပြီးပြုံးလိုက်ပါတယ်စင်ဒီကိုသူကမြင်မြင်ချင်းနဲ့ကဆွဲလန့်ချစ်ကြိုက်ခဲ့သူဖြစ်ပါတယ်ကဲကျွန်တော်ပြောင်းဦးမယ်မစ္စတာဟုံးမနေ့ပြန်ပြန်လာခဲ့မယ်စင်ဒီရေပြန်အောင်မယ်ဗျခွင့်ပြုပါအောင်ဒေါက်တာဝက်ဆန်ကနှုတ်ဆက်ပြီးတော့ပြန်သွားခဲ့ပါတယ်မင်းအိမ်တော်မရှိတာကိုအရန်ဝမ်းသာမိတယ်စင်ဒီရှာလော့ဟုံးကစင်ဒီကိုပြောပါတယ်ဘာလို့ဝမ်းသာတာလဲမစ္စတာဟုံးဩဘာရှိအောင်ပါလဲကျွန်တော်ခင်ဗျားကိုမြင်မြင်ချင်းချစ်ခဲ့မိလို့ပဲပေါ့စင်ဒီကရှက်ပြုံးပြုံးပြီးခေါင်းငုံသွားပါတယ်ပြီးမှစင်ဒီကပြောပါတယ်ကျမရှင့်ကိုညာခဲ့မိတယ်လေကျမကြောင့်လည်းရှင်ထိခိုက်တန်ရာတွေရခဲ့တယ်။ကျမကိုစိတ်မပြတ်ဘူးလား။အော်နောက်ထပ်မလိန်ညာဖို့ပဲလိုတယ်စင်ဒီ။အထူးသဖြင့်အခုချိန်ကစလို့ပေါ့။ရှာလော့ဟုံးကထိုးသွင်းပြန်ပြောပါတယ်။ဒါနဲ့စင်ဒီကကျမရှင့်ကိုရောဘသူ့ကိုရောလိန်ညာဖို့စိတ်ကူးမရှိသလိုဘယ်တော့မှလည်းထပ်ပြီးလိန်ညာမှာမဟုတ်ပါဘူး။ခုလေကျမကမိသားစုအတွက်ငွေလိုတော့ဒီလိုငွေလွယ်လွယ်ရလို့ပရိုဖက်ဆာခိုင်းတာကိုလုပ်ခဲ့မိတယ်။ဘယ်သူဘယ်ဝါရဲဆိုတာတော့ကျမသူတို့ကိုတိကျမသိပါဘူး။တရင်စာတွေမှာပါလာမှပဲသိရတာပြီးတော့ခုလိုကျမကိုပြန်တက်ဖို့ကြိုးစားမယ်လို့လည်းမတွေးခဲ့မိဘူးစူးစူးရွာရွာကိစ္စတွေဖြစ်လာမယ်လို့လည်းမထင်ခဲ့မိဘူးလေရှင်းယုံညင်ယုံမယုံချင်းနေကျမကအခုထိမင်းမကောင်းတယောက်ပါပဲယုံပါတယ်ဆင်ဒီမင်းကိုယုံပါတယ်မင်းကိုမျက်စိမိတ်ပြီးယုံတာကလည်းမင်းကိုသိချစ်မိလို့ပဲဆင်ဒီကဲဒီညတော့စောစောပဲနားလိုက်ပါအောင်အိမ်မှာကအိမ်ခန်းနှခန်းရှိတယ်လွတ်နေတဲ့တခန်းကိုမင်းအိပ်ဖို့ပြင်မိမယ်ရပါတယ်ကျမဟာကျမပဲပြင်လိုက်ပါမယ်အေကမ်းမှာအိတ်မယ်ဆိုလေကျမအိတ်လို့အဆင်ပြေပါတယ်မစ္စတာရှာလော့ဟုံးအာမဟုတ်သေးပါဘူးကျွန်တော်လုပ်ပေးပါမယ်ဒီအိမ်ကိုမင်းခုမှရောက်ဘူးတာလေဘယ်နေရာဘာမှန်းသိတာမဟုတ်ဘူးအခန်းပြင်ပေးမယ်ထိုညဘူရှာလော့ဟုံးနဲ့စင်ဒီလည်းအခန်းကိုစီစောစောအိတ်ရာဝင်ခဲ့ကြပါတယ်ညသကောင်တိတ်ဆိတ်နေတဲ့အချိန်မှာတော့အိမ်နိုင်ရန်နဲ့မှန်ပတင်းတချို့ကိုတခုခုနဲ့ပုတ်တလို့ထိမှန်တလို့အတန်လေးတွေကစင်ဒီကိုနိုးလာစေပါတယ်စင်ဒီကမိအိမ်လေးထွန်းပြီးတော့အခန်းမှာနေရအနှံ့လျှောက်ကြည့်ပြီးပြီးတဲ့နောက်မှာအခန်းတကားဖွင့်ပြီးတော့ဧကန်းဘက်ကိုသွားပါတယ်။ဧကန်းမှာကလူရိပ်တစ်ခုကိုတွေ့ရပြီးတော့ထိုအရေးစီကစကားသံထွက်လာပါတယ်။စင်ဒီကျွန်တော်အပြင်ထွက်ကြည့်မလို့တကမာကြီးလာပြန်ပိတ်ပေး။ပြီးရင်ဘာဖြစ်ဖြစ်အိမ်ထဲရမထွက်နဲ့။ကျွန်တော်ကလွဲလို့ဘသူလည်းလာတကားမဖွင့်နဲ့။အရေးကြီးတယ်နော်။ဧကန်းကအရေးဟာရှာလော့ဟုံးဖြစ်ပါတယ်။ရှာလော့ဟုံးအနာကိုစင်ဒီကရောက်လာပြီးတော့အိမ်တကားကိုဖွင့်ပေးပါတယ်။ဒ
တကားကိုတေချာပြန်ပိတ်ပြီးတာနဲ့စင်ဒီလည်းအခန်းကဆိုဖာမှာထိုင်လိုက်ပါတယ်။ရှာလော့ဟုန်းကတိုက်ရဲ့အပြင်ဘက်ကိုထွက်ပြီးလမ်းဘေးဝဲရာကိုကြည့်တော့ဘာမှတော့မတွေ့ရပါဘူး။လမ်းတစ်လျှောက်လူရှင်းနေပြီးအားလုံးအိမ်မောကျနေတဲ့အချိန်ဖြစ်ပါတယ်။ခဏအတွင်းမှာလမ်းမီးတိုင်းအလင်းရောင်ကြောင့်ထိုးကျလာတဲ့အရင်မဲတစ်ခုကိုရှာလော့ဟုန်းတွေ့လိုက်ပါတယ်။သူ့ရဲ့အနောက်ဘက်ကဖြစ်တော်မူအမြန်လှည့်ကြည့်တော့သူတက်လို့သေးပြီဆိုတဲ့ Professor Moriarty ဖြစ်နေပါတယ်။အော်ခင်ဗျားကိုအေးဟုတ်တယ်ငါပဲ။ကောင်မလေးကိုအရင်မတတ်ခင်မင်းကိုအရင်တတ်မှနဲ့တူတယ်ငှရှုပ်လေးပြောရင်းနဲ့ professor ကပြုံးပါတယ်ပြုံးနေရကနေခက်ကြကြရေးလိုက်တော့အမောင်ရိတ်ကိုစီမှာပုံနေတဲ့လူ10ယောက်ခန့်ကလည်း rifle တနက်ကိုစီနဲ့လမ်းပေါ်တက်လာပါတယ်တစ်ချိန်တည်းပဲမြင်းရထားတစ်စီးကလည်းလမ်းထဲကိုအရှိန်ပြင်းပြင်းဝင်လာပါတယ်မင်းတနက်ထုတ်ချင်လဲထုတ်ပေါ့နောက်တစ်ချိန်ထပ်ပြီးပြစ်ကြတာပေါ့ငါနဲ့တော့မဟုတ်ဘူးငါလူ10ယောက်နဲ့ပြောရင်း professor ကရေးပါတယ်နာတိုးလာတဲ့လူတွေတဲကတယောက်ကမထင်မှတ်ပဲရှာလော့ဟုန်းကိုတနက်တင်နဲ့ရုတ်တရက်ရိုက်ချလိုက်ပါတယ်။ဒီနောက်တော့ professor ရုပ်အဖွဲ့လဲသတိမိတ်လဲကျသွားတဲ့ရှာလော့ဟုန်းကိုမြင်းရထားပေါ်တင်ပြီးခေါ်ဆောင်သွားကြပါတယ်။အတန်ငယ်ကျေလောင်တဲ့အတန်တွေကြောင့်ပန်ဝန်းကျင်ကမအိပ်ပျော်နိုင်သေးတဲ့သူတို့ချို့ဟာနုံနုံကြကြဖြစ်လာပြီး professor ရုပ်လူစုလဲမြင်းရထားကိုအမြန်မောင်းထွက်သွားပါတယ်။သူတို့ UTV သွားနေတာကတော့မြို့စုံကရောင်းမယ်လို့စိုင်းပုတ်ချိတ်ထားတဲ့အိမ်ပြတ်ကြီးတစ်လုံးစီဖြစ်ပါတယ်။ထိုအိမ်ဟာမော်ရီယာရတီရဲ့လက်ယုံတပည့်တယောက်ပိုင်ဆိုင်ပြီးထိုတပည့်ကလည်းတလောကမှာတည်ဆုံသွားတဲ့မစ္စတာဖူးလ်ဆိုတဲ့သူဖြစ်ပါတယ်။ပရိုဖက်ဆာရုပ်အဖွဲ့လည်းရှာလော့ဟုန်းကိုမြေအောက်ခန်းထဲခေါ်သွားပြီးတန်တိုင်းနေတဲ့အချင်းကန်းတစ်ဖွဲ့ပြုတ်လုထားတဲ့အခန်းထဲထည့်လိုက်ပါတယ်။သတိပြန်ရလာတဲ့ရှာလော့ဟုန်းကိုလူ၃ယောက်ကဝိုင်းချုပ်ပြီးတော့ပရိုဖက်ဆာကရှာလော့ဟုန်းရဲ့လက်ဖြံကိုစီးထိုးအပ်နဲ့စီးထိုးသွင်းဖို့လုပ်ပါတယ်။ဒီညအဖို့တော့မင်းရဲ့လက်မှာ M အက္ခရာတစ်ဝက်ပဲထိုးခဲ့မယ်။မနှက်ပြန်မနှက်မှကျန်တဲ့တစ်ဝက်ဆက်ထိုးမယ်။ကျန်တဲ့တဝက်ထိုးပြီးရင်တော့မင်းတည်ပြီပေါ့ကွာခုကတော့တဝက်ထိုးပြီးရင်ဈေးအရှိန်နဲ့မင်းနှုံးခွေနေအောင်မယ်ကဲမနေ့တကြိမ်ထပ်ထိုးပြီးရင်တော့မင်းဒီလောကကြီးနဲ့ဘာမှမဆိုင်တော့ဘူးမင်းပြီးရင်တော့မင်းကောင်မလေးအလှပေါ့ပြောရင်လည်း professor ကအော်ပြီးကြည်ပါတယ်ခင်ဗျလူယုတ်ပါပဲရှာလော့ဟုန်းကပြောပါတယ်ဒီတော့ professor ကမင်းကိုပြောရအောင်မယ်လူလိမ္မာလေးရဲ့ Scotland ရဲ့တဖွဲ့လုံးကိုငါကဂယုမဆိုင်ဘူးကွာဒါပေမဲ့ကြည့်ရတာမင်းတို့အခုဂယုဆိုင်ရမယ်ထင်တယ်။မင်းဟာလန်ဒန်နဲ့အင်္ဂလန်တစ်ဝိုက်မှာငါ့ကိုကောင်းကောင်းကြီးဒုက္ခပေးနိုင်မယ်သူဆိုတာ။ဟိုတခါညဘက်မင်းနဲ့ရင်ဆိုင်နေရတိလိုက်ရပြီကွာ။မင်းလိုစုံထောက်တာငါတပည့်ဆိုလို့ရှိရင်မင်းနဲ့ငါလန်ဒန်တစ်မြို့လုံးကိုကောင်းကောင်းကြီးထိန်းချုပ်နိုင်မယ်။ဒါပေမဲ့မင်းကငါနဲ့ပြဒါသလန်တန်သလန်ဖြစ်နေတော့ဘာတတ်နိုင်အောင်မလဲ။ဒီနောက်ပရိုဖက်ဆာကရှာလော့ဟုန်းရဲ့လက်ဖြံကိုဆေးထိုးပါတယ်။ဒါအရင်လူတွေကိုလည်းငါတတ်ခဲ့တဲ့နီးပဲကွာ။မင်းကလူတော်တယောက်မှသူများနဲ့မတူအောင်နှစ်ခါခွဲပြီးတက်ရမယ်။ရှာလော့ဟုန်းကရုန်းကန်ပေမဲ့အချုပ်ခံထားရလို့ professor ဆေးထိုးသွင်းသမျှခံရပါတော့တယ်။ကဲတပတ်တော့ပြီးပြီ။ဒီဆေးအရှိန်နဲ့ဒီကောင်လေးကောင်းကောင်းလှူရှားနိုင်မှာမဟုတ်ဘူး။ငါတပည့်နှစ်ယောက်နေရစ်ခဲ့။မနှက်ကြရင်ငါမလာတော့ဘူး။ဆေးထိုးတာကမင်းတို့တေချာသိနေတာပဲ။အဓိကကအပ်ပေါက်ရာတွေဟာ M အက္ခရာပုံပေါ်ပလိစီ။ဟုတ်ပြီလား။ဒီကောင်တက်ပြီးရင်ဘာမှခြေရလိုက်ရမှကြံစီနဲ့။မင်းတို့ rifle တနက်အတူတွေငါပြန်ယူသွားမယ်။ငါ pistol တနက်တော့လိုလိုမယ်မယ်တလက်ယူထား။ဒီနောက် professor နဲ့ကြံတပည့်တွေလည်းပြန်သွားကြပါတယ်။ရှာလော့ဟုန်းကိုအခန်းချင်းနဲ့တော့ခတ်ပြီးတော့စောစောကအဆောင်နှစ်ယောက်လည်းအနီးကခုံမှထိုင်ပြီးအရက်တောက်နေကြပါတယ်။ထိုတညလုံးဖို့ရှာလော့ဟုန်းဟာစိုးရင်စိတ်တည်းဒေါသတွေနဲ့အလွန်စိတ်လှုပ်ရှားနေပါတယ်။ဒါပေမဲ့ professor ထိုးခဲ့တဲ့ဆေးအရှိန်ကြောင့်နှုံးချိနေပြီးတန်တိုင်အကျဉ်းကန်းနဲ့ရောက်နေလို့လေဘာမှတော့မတတ်နိုင်တော့ဘူး။ဒါပေမဲ့လည်းရှာလော့ဟုန်းကစိတ်မလျှော့ပဲမန်တင်းပြီးလွတ်ရလွတ်ကြောင်းကိုရှာနေပါတယ်။မနေ့ရောက်လို့သူ့ကိုအသေးမသက်ခင်လွတ်မြောက်နိုင်မဲ့နီးကိုအမြန်စဉ်းစားရမယ်မဟုတ်ပါလား။နှုံးချတဲ့ဝေဒနာကအဆောင်နှစ်ယောက်ကိုတိုက်ခိုက်ဖို့ဘလို့မှမဖြစ်နိုင်သလို rifle တနက်အတုတွေကိုဂယုစိုက်ဆရာမလို့ပဲ။အဆောင်တစ်ယောက်စီက pistol တနက်အစစ်ကိုတော့တတိထားရပါလိမ့်မယ်။ရှာလော့ဟုန်းကတညာလုံးအခန်းချင်းလေးမှာစဉ်းစားရင်းအကြံတစ်ခုရလာပါတယ်။နှုံးချနေတဲ့ဝေဒနာကိုတွန်းလှန်မှုနာကျင်တဲ့ဝေဒနာတစ်ခုအစားထိုးရန်လိုတယ်လို့သူကတွေးမိပါတယ်။တညာလုံးအိမ်မပြောင်းအောင်တတိထားရင်မိုးလင်းသည့်အထိစောင့်နေပါတယ်။မနေ့အာယုံတက်တာနဲ့အဆောင်နှစ်ဦးကလည်းစီးထိုးအပ်နေတကွလဲကျနေတဲ့ရှာလော့ဟုန်းစီလာပြီးဆွဲထုပါတယ်။ထိုအခိုက်မှာရှာလော့ဟုန်းကသူ့ရဲ့ရှာကိုသူကိုယ်တိုင်အားကုန်ဖိကိုက်လိုက်ပါတယ်။မမှန်းဆနိုင်အောင်နာကျင်တဲ့ဝေဒနာကလူကိုဒေါသထွက်စေပြီးဒီကိုယ်လုံးရှိတဲ့အကြောအချင်းကြက်သားတွေကိုစက်ခနဲ့ယုံကန်လာစေပါတယ်။အဲ့ဒီအခိုက်တန့်တွင်းမှာပဲပေါ့ပေါ့ဆဆနေမိတဲ့အဆောင်တယောက်ရဲ့လက်ထဲကတနက်ကိုရှာလော့ဟုန်းကအမြန်ဆွဲယူပြီးတော့သူ့ဘက်ကိုပြန်လှည့်ပြီးချိန်ထားလိုက်ပါတယ်။ကဲငါ့ဆရာတို့ညင်ညင်လေးနေ
စကားပြောနေရင်လည်းရှာလဟုံရဲ့ပါဇက်ကလည်းသွေးတွေစီးကျလာပါတယ်အသေးခိုက်အောင်နားလာတဲ့ရှာကတန်ရာကကြိုက်လိုက်ချင်းခဏပဲဒေါသနဲ့အကြောချင်းတွေကိုနိုးကြစေပေမယ့်စက္ကန့်ပိုင်းအတွင်းအဲ့ဒီအခြေအနေတွေအားလုံးပြန်ပြောက်ပြီးတန်ရာရဲ့နာကျင်မှုကိုသာခံစားရပါတော့တယ်ဒါကြောင့်လည်းအချိန်ဆွဲမနေတော့ပဲတော်တန်းလန့်ဖြစ်နေတဲ့အချုပ်ခန်းတကားကိုအမြန်ပိတ်ပြီးတော့အဆောက်ဦးတွေကပြေးထွက်လာပါတယ်အဆောက်နှစ်ဦးဟာအငိုက်ဖမ်းတာခံလိုက်ရပြီးအချုပ်ခန်းထဲမှာကြံရစ်ခဲ့ပါတယ်ရှာလဟုံကသတိမလစ်အောင်ကြိုးစားပြီးတော့ထိရင်မင်းရထားတစီရဲ့အကူအညီနဲ့သူ့အိမ်ကိုရောက်အောင်ပြန်ပါတယ်ထို့အချိန်မှာပဲဒေါက်တာဝတ်ဆန်ဟာလည်းရှာလဟုံအိမ်ကိုရောက်လာတဲ့အချိန်ဖြစ်ပြီးတော့အိမ်တကားခောက်ပင်မဲ့အထဲကစင်တီဟာရှာလဟုံကလွဲရင်ဘသူ့ကိုမှတကားမဖွင့်ပေနဲ့ဆိုလို့ဒေါက်တာဝတ်ဆန်နဲ့အိမ်ဘဝကလှည့်ပြန်ခဲ့ရပါတယ်ဒီလိုလှည့်ပြန်လာတဲ့အချိန်ရှာလော့ဟုံးကလည်းအိမ်ရှိကိုရောက်လာတာမို့ရှာလော့ဟုံးနဲ့ဒေါက်တာဝတ်ဆန်တို့စုံပြစ်သွားကြပါတယ်ဒီနောက်မှာတော့ရှာလော့ဟုံးပါလာပြီးဖြစ်လို့စင်တီကတကားဖွင့်ပေးပါတယ်တတိလစ်သွားတဲ့ရှာလော့ဟုံးကိုဒေါက်တာဝတ်ဆန်ကဂယုတစိုက်ကြက်မှတ်ကုသပေးရင်ထိုရပိုင်းအတွင်းမှာရှာလော့ဟုံးရဲ့အိမ်မှာပဲအတူနေခဲ့ပါတယ်ဒေါက်တာဝတ်ဆန်ဟာရှာလော့ဟုံးကိုပရိုဖက်ဆာနဲ့ထိတ်တိုက်မတွေ့ဖို့အကြံပေးပေမဲ့ပရိုဖက်ဆာကသူမတည်တာကိုတည်သွားပြီဖြစ်တဲ့ရှာလော့ဟုံးနဲ့စင်တီတို့အပြင်ဒေါက်တာဝတ်ဆန်ကိုပါတေချာပေါက်တတ်တော်မှာမို့သူအကြံကိုရှာလော့ဟုံးကငြင်းဆန်ခဲ့ပါတယ်။ပြီးတဲ့နောက်စကော့တလန်ရဲ့နဲ့ပူးပေါင်းပြီးပရိုဖက်ဆာမော်ရီယာရတီကိုဖမ်းဖို့အစီအစဉ်ဆွဲပါတယ်။ရှာလော့ဟုံးနဲ့စင်တီတို့ဟာချစ်သူဘဝကိုထိုးချိန်မှာရောက်ရှိသွားခဲ့ကြပါတယ်။စင်တီဟာရှာလော့ဟုံးရဲ့အခြေဦးဖြစ်တယ်လို့ရှာလော့ဟုံးကလည်းစင်တီရဲ့အခြေဦးဖြစ်ခဲ့ပါတယ်။ဒဏ်ရာကြောင့်ဆေးကုသမှုခံယူနေရတဲ့ရက်တွေဟာသူတို့နှစ်ဦးအတွက်အတူရှိနေပြီးတော့အကြည့်နူးရဆုံးအချိန်တွေဖြစ်ခဲ့ပါတယ်ထိုရက်တွေအတင်းမှာပရိုဖက်ဆာရဲ့နှောက်ယှက်ခြင်းကိုမခံရတာကလည်းစကော့တလန်ရက်ကရဲသားလက်စထရိတ်ခေါင်းဆောင်နဲ့အရက်ဝတ်ရဲသား၄ယောက်ကရှာလော့ဟုံးရဲ့နေအိမ်ကိုစောင့်ကြည့်ကာကွယ်နေလို့ပဲဖြစ်ပါတယ်ဒါပေမဲ့လည်းထိုသူစောင့်ကြည့်ရင်ကာကွယ်ပေးနေတာကိုစကော့တလန်ရက်ကရှာလော့ဟုံးတို့ကိုတော့အသိမပေးခဲ့ပေရှာလော့ဟုံးပုံမှန်ပြန်လဲကျမ်းမာပြီးတော့မနက်ခင်းတစ်ခုမှာတော့သူကဒေါက်တာဝတ်ဆန်ကိုရအောင်စီယုံပြီးသူ့ကိုချုံနှောင်ခဲ့တဲ့အိမ်ဟောင်းကြီးစီသွားပြီးတော့ပရိုဖက်ဆာတို့အဖွဲ့ရဲ့တက်သေးတွေကိုရှာဖို့ထွက်လာပါတယ်။မထွက်လာခင်လဲစင်တီကိုတေချာမှာခဲ့ပါတယ်။စင်တီရေကိုတို့ခုအပြင်ခဏသွားရမယ်။နေဘက်ကြီးဖြစ်နေလို့ပရိုဖက်ဆာကဘာမှမလုပ်နိုင်ပါဘူး။နေမဝင်ခင်ကိုတို့ပြန်လာမယ်။ကိုနဲ့ဝက်ဆန်ကလွဲလို့ဘသူ့ကိုမှတကားဖွင့်မပေးပါနဲ့။ဒီနောက်တော့သူတို့နှစ်ယောက်ဟာမင်းရထားတစီငှားပြီးတော့အိမ်ဦးကြီးရဲ့ခက်လန်းလန်းစီကိုလာခဲ့ကြပါတယ်။ကလန်းလန်းရောက်တော့မင်းထားဘော်ကဆင်းပြီးသူတို့ဟာလမ်းလျှောက်လာရင်အဝေးကနေလှမ်းကြည့်တော့အိမ်အိုကြီးကနေတိတ္တာတွေကိုတည်ထုတ်နေတာတွေ့ပါတယ်။ကြည့်ရတာတော့ပစ္စည်းသူလောင်ယုံဖြစ်အသုံးပြုနေတဲ့ပုံပေါ်ပါတယ်။မစ္စတာဟုံးမြေရဲဌာနနဲ့ပူပေါင်းပြီးလုပ်တာကပိုကောင်းမယ်နော်။ကျွန်တော်တို့မှလုပ်ပိုင်ခွင့်မရှိဘူးလေ။ဒေါက်တာဝတ်ဆန်ကရှာလော့ဟုံးကိုတတိပေးပါတယ်။ခင်ဗျားပြောတာကျွန်တော်နားလည်ပါတယ်ဝတ်ဆန်။ခုကလည်းဖြစ်နိုင်ရင်တက်တည်ချဖို့ပါပဲ။ဖန်စီဘူကတော့ရဲဌာနနဲ့ပူးပေါင်းပြီးဖမ်းရမှာပဲဒီအချိန်မှာပဲမြင်းရထားနှစ်စီးကရှာလော့ဟုံးတို့နားကိုဆက်ရောက်လာပါတယ်မြင်းရထားဘော်ကနေပြီးတော့အင်စပက်တာဂျုံနဲ့ရဲသားလက်စထရိတ်အပြင်အခြားရဲသား၈ယောက်ခန့်ပါလာပါတယ်အင်စပက်တာမင်းမလားဘလို့ရောက်လာတာလဲဗျဘလို့ရောက်ရမှာလဲမင်းအိမ်ကိုလက်စထရိတ်တို့အဖွဲ့တောက်လျှောက်စောင့်ကြည့်နေတယ်မင်းအပြင်ထွက်တာနဲ့လက်စထရိတ်ကတစ်စင်ငါချက်ချင်းတိတာပဲလေကောင်းပါပြီအင်စပက်တာမင်းကျွန်တော်ကလည်းပရိုဖက်ဆာတို့အဖွဲ့နဲ့ပတ်သက်ပြီးထောက်လှမ်းရုံပါပဲအင်စပက်တာမင်းတို့ရောက်လာတော့အစင်သိရင်ဖမ်းလို့တော့ရနိုင်မေးဗျာ။ကောင်းပြီလေရှာလော့ဟုံး။ငါတခုပြောချင်တာကမင်းငါတို့နဲ့ပူးပေါင်းပြီးငါအမိန့်တိုင်လုပ်ရမယ်။ဖြစ်မလား။ဖြစ်ပါတယ်အင်စပက်တာမင်း။ဒေါက်တာဝတ်ဆန်ကတော့ဒီကိစ္စတွေအတွေ့အကြုံမရှိဘူး။ဒီကနေပဲစောင့်နေရခဲ့။ရှာလော့ဟုံးအပါဝင်အားလုံးပဲ။ငါအမိန့်ပေးမှပြည့်ရမယ်နော်။သူတို့တွေအားလုံးရှေ့ကိုတဖြည်းဖြည်းရှေ့တူလာချိန်မှာအဆောက်ဦးစီကနေပရိုဖက်ဆာရဲ့တပည့်တွေကတနက်နဲ့လှမ်းပစ်ပါတယ်။တရဆက်ပစ်ခတ်မှုတွေကြောင့်တနတ်တန်တွေစုညံပြီးရန်ငွေတွေဝေလွနေပါတယ်။ဘာတုံးဟာဒါလန်ဒန်မြို့မှာဟုတ်ရဲ့လား။နေကင်းကြောင်တော့လူတွေပစ်ခတ်နေတယ်။ကောင်းပွင့်နေမြေများမှားရောက်နေရောသလားဟာ။အင်စပက်တာဂျုံကထိုသူရေရွတ်ပြီးအကာအကွယ်အမြန်ယူပါတယ်။ဒီအချိန်မှာသူ့ရဲ့ဘေးကရှာလော့ဟုံးကဘာမှမပြောဘဲတစ်ဖက်ကပစ်နေသူတွေစီကိုတနတ်နဲ့ပြန်ပစ်ပါတယ်။အင်စပက်တာကရှာလော့ဟုံးကိုသူ့အမိတ်မပေးခင်ပစ်လိုက်လို့အန်အော်တကြီးကြည့်နေပါတယ်။ဒါပေမဲ့လည်းအင်စပက်တာကိုယ်တိုင်ဘာမှမပြောတော့ဘဲတနတ်ထုတ်ပြီးတော့တစ်ဖက်ရန်သူတွေကိုပြန်ပစ်ပါတယ်အင်စပက်တာပစ်တာကိုမြင်တော့ရဲသားတွေကလည်းတစ်ဖက်ရန်သူကိုတနတ်နဲ့ဝိုင်းပစ်ကြပါတယ်ရန်သူတွေပစ်တာကရဲသားတွေကိုမထိပဲမဲ့အင်စပက်တာရဲ့ပစ်ချက်တွေကတော့ရန်သူနှစ်ယောက်ကိုထိမှန်ပါတယ်ရဲတပ်ဖွဲ့ရှေ့ကိုတက်လာချိန်မှာလူစုခိုင်းသားတွေလည်းအဆောက်အဦတွေကိုပြေးဝင်ကြပါတယ်
ရှာလော့ခုံးနဲ့အင်စပက်တော်အပြင်ရဲသားတွေအားလုံးအဆောက်အဦတွေလိုက်ဝင်တဲ့အချိန်မှာတော့ဒေါက်တာဝက်ဆန်အနောက်ကကပ်ပါလာတာကိုဘယ်သူမှသတိမပြုမိတော့ပါဘူး။အထဲကိုရောက်တော့ရှာလော့ခုံးနဲ့ရဲသားတွေကလူခွဲပြီးသွားကြပါတယ်။အင်ဂျီဟာတအားကြီးမာပြီးလက်ရှိမှာဂိုဒေါင်တစ်ခုအဖြစ်အသုံးပြုနေပါတယ်။ရှာလော့ခုံးကအနောက်ကနေတနက်တန်ကြားလို့လှည့်ကြည့်တော့လူမိုက်တယောက်တနက်ထိပ်ပြီးလဲကျသွားတာတွေ့ပါတယ်။ရှာလော့ခုံးကိုလူမိုက်ကနောက်ကပြစ်ခတ်နေတခြားတယောက်ကပြစ်လိုက်လို့ရှာလော့ဟုံးအသက်ချမ်းသာရာရသွားခဲ့ပါတယ်။သူ့နောက်မှာလူစိုးကိုင်းသားရောက်နေတာကိုရှာလော့ဟုံးလုံးဝမသိခဲ့ပေ။အမောင်ကွယ်တစ်ခုကနေအင်စပက်တော်ဂျုံထွက်လာပါတယ်။သူ့တနက်ပြောင်းသွားကလည်းရန်ငွေဝေနေပါတယ်။ရှာလော့ဟုံးရဲ့နောက်ကရန်သူကိုအင်စပက်တော်ကအချိန်မီပြစ်လိုက်ခြင်းဖြစ်ပါတယ်။ဒီအဆောက်အဦကိုသူတို့ကျွမ်းနေကောင်းလေ။သတိမလစ်စေနဲ့ကွာ။အင်စပက်တော်ပြောတာကိုရှာလော့ဟုံးကခေါင်းညှိပြပါတယ်။အင်စပက်တော်ကအမောင်ရိတ်ထဲကိုပြန်ဝင်သွားပါတယ်။ရှာလော့ဟုံးတို့အဖွဲလိုက်သွားနေကြရင်သူ့ရဲ့သမားတွေကတစ်ဖွဲလုံးကိုရှောင်သွားနိုင်တာမို့လူခွဲပြီးရှာဖွေတိုက်ခိုက်ခြင်းဖြစ်ဟန်တူပါတယ်။တခြားနေရာတွေကလည်းတနက်ပြစ်တံတွေတစ်ချက်ချက်ထွက်လာပါတယ်။ရှာလော့ဟုံးကတယောက်တည်းရှေ့တူလာရင်ထက်ခိုးတစ်ခုပေါ်တက်လိုက်ပါတယ်။အဲ့ဒီထက်ခိုးရဲ့အပေါ်မှာမှနောက်ထပ်ထက်ခိုးအသေးတစ်ခုကိုထပ်ပြီးတွေ့ရပြန်ပါတယ်။ဒီအခိုက်မှာထက်ခိုးအသေးပေါ်ကနေရေသံထွက်လာပြီးမီးအိမ်အလင်းတစ်ခုလင်းလာပါတယ်။အလင်းရောင်နဲ့အတူစင်ဒီကိုချုပ်ပြီးတော့တနက်နဲ့ထောက်ထားတဲ့ပရိုဖက်ဆာမော်ရီယာရတီကိုရှာလော့ဟုံးတွေ့လိုက်ရပါတယ်။ဟေးကောင်းလေမင်းရဲ့စင်ဒီကိုဖမ်းရတာလွယ်လိုက်တာကွာ။မင်းတို့အိမ်ကိုစောင့်ကြည့်နေတဲ့ Last Street 2အဖွဲထွက်သွားတာနဲ့ခက်ကြမ်းကြမ်းပဲဝင်ဖမ်းလိုက်ရတယ်။နေကင်းကြောင်တောင်ကြီးဆိုတော့ဘေကာလန်တစ်ခုလုံးအုံအုံကြွကြွဖြစ်ပြီးကြံခဲ့တော့တာပဲ။ရှာလော့ဟုံးကတော့စင်ဒီကိုတယောက်တည်းထားခဲ့မိတာအမှားကြီးမှားသွားပြီလို့နောင်တရပြီးတောက်ခေါက်နေပါတယ်။ဟေးကောင်တောက်ခေါက်မနေနဲ့တနက်အောက်ချလိုက်ရှာလော့ဟုံးလည်းမတက်တာလို့လက်ထဲကတနက်ကိုအောက်ချပြီးခက်လန့်လန့်ကိုကန်ထုတ်ရပါတယ်ငါလည်းမင်းလိုပဲဒေါသထွက်နေတာပဲရှာလော့ဟုံးငါတည်ပြီးဆိုတဲ့လုတ်ကြံအစီအစဉ်လည်းပြတ်ရတယ်ငါကူတော်လည်းအခုဖမ်းခံရပြီငါအားလုံးအစကပြန်ပြီးစီစဉ်ရတော့မယ်ကွာငါနဲ့ရှင်ပြိုင်နိုင်တဲ့လက်ရည်သူပြိုင်ဘက်တယောက်လန်ဒန်မှာပေါ်လာလိမ့်မယ်လို့တွေးတော့တွေးခဲ့ဘူးတယ်ဒါပေမဲ့မင်းလိုမဖြစ်စလောက်ကောင်းလေးတယောက်လိုမထင်ခဲ့မိဘူးကွာ။ငါမင်းကိုရှော့တွက်လိုက်မိတယ်။မင်းဟာငါ့ကိုဒုက္ခအပြည့်ဆုံးကောင်းမယ်ကွာ။ဒါပေမဲ့မင်းကိုငါမတတ်ပါဘူး။မင်းရဲ့အသေးနှလုံးကိုပဲတတ်ပြမယ်။ပရိုဖက်ဆာဟာသူချုပ်ထားတဲ့စင်ဒီကိုတနက်နဲ့တေးချာတိပြီးပြစ်ခတ်နေမှာရှာလော့ဟုံးရဲ့လက်ထဲကဓာတ်အသေးလေးတစ်လက်ဝှက်ခနဲပြန်ထွက်ပြီးပရိုဖက်ဆာရဲ့တနက်ကင်လက်ကိုတွားပြီးမှန်ပါတယ်။လက်ကိုဓာတ်မှန်သွားလို့ကြည်စံကထွက်သွားပြီးမယ်။စင်ဒီကိုတော့မထိပဲချော်သွားပါတယ်။ပရိုဖက်ဆာလည်းဒူးထောက်ကျသွားပြီးသူတွန်းလိုက်တဲ့အချိန်နဲ့စင်ဒီကထက်ခိုးအသေးပေါ်ကနေပြီးပြုတ်ကျလာပါတယ်။ရှာလော့ဟုံးလည်းပြစ်ထားတဲ့တနက်ကိုအမြန်ပြေးကောက်ပါတယ်။ပရိုဖက်ဆာလည်းသူ့ရဲ့တနက်ကိုနောက်လက်တစ်ဖက်ပြောင်းကင်ပြီးရှာလော့ဟုံးကိုပြစ်ပါတယ်။ပကုံးကိုတနက်ကြည်စံမှန်သွားတဲ့ရှာလော့ဟုံးကသူပြစ်ချက်ထားတဲ့တနက်ကိုမကောက်နိုင်ခင်အနောက်ကိုလန်ကျသွားပါတယ်။ပရိုဖက်ဆာလည်းထက်ခိုးအသေးပေါ်ကနေခုန်ချလာပြီးကျမ်းပြင်ပေါ်ကရှာလော့ဟုံးရဲ့တနက်ကိုအဝေးကန်ထုတ်လိုက်ပါတယ်။ပြီးတော့ရှာလော့ဟုံးကိုပြောပါတယ်။ဟေ့ကောင်ငါ့ကိုသေချာကြည့်။ပြီးရင်ငါဘာလုပ်လဲဆိုတာသေချာကြည့်။ဒီနောက်တော့ professor ဟာ Cindy ဘက်ကိုပြန်လှည့်ပြီးတော့ရှောက်သွားပါတယ်။ကျမ်းပြင်ပေါ်ထိုင်ပြီးငုံနေတဲ့ Cindy ကိုဆွဲတူပြီး professor ကမေးပါတယ်။မင်းဒီကောင်ဘယ်လောက်ချက်လဲ။ Cindy ကတော့ဘာမှမပြောနိုင်မင်းငိုပဲငုံနေပါတယ်။ကဲမင်းချက်သူစီမင်းသွားတော့ professor ကပြောပြီး Cindy ကိုတွန်းထုတ်လိုက်ပါတယ်။စင်ဒီလည်းရှာလော့ဟုံးစီကိုအပြေးလာတော့ပရိုဖက်ဆာဟာနောက်ကနေပြီးတော့စင်ဒီကိုတနက်နဲ့ပြစ်ချလိုက်ပါတယ်။စင်ဒီဟာတနက်တိုင်းရနဲ့လဲကျပြီးတော့ပွဲချင်းပြီးတေဆုံးသွားခဲ့ပါတယ်။ရှာလော့ဟုံးရဲ့နာနာကြီးကြီးအော်တန်ကအဆောက်အဦတစ်ခုလုံးကိုလွှမ်းသွားပါတယ်။ပရိုဖက်ဆာကရှာလော့ဟုံးအနီးကိုတိုးလာပြီးဒဏ်ရာရထားတဲ့ပကုံးကိုစင်ပြီးကန်ချလိုက်ပါတယ်။ပြီးတော့ပရိုဖက်ဆာကရှာလော့ဟုံးရှေ့မှာထိုင်လိုက်ပြီးသူ့ကုတ်အင်းကြီးအိတ်ထဲကအကက်လိုက်ထည့်ထားတဲ့ခွဲစိတ်ကန်သုံးကရိယာတွေကိုထုတ်ပါတယ်။ဒီနောက်တော့ဆေးထွက်အပ်တချောင်းကိုသူ့ထဲကနေရွေးထုတ်ပါတယ်။စိတ်မပူပါနဲ့။မင်းရောငါမတက်ပါဘူး။မင်းရဲ့ခန္ဓာကိုယ်အောက်ပိုင်းတည်ယုံလေးပဲဆေးထိုးပေးခဲ့မယ်။ရှာလော့ဟုံးကဒဏ်ရာနဲ့မို့ဘာမှမတုံ့ပြန်နိုင်ပဲ။ပရိုဖက်ဆာပြုသမျှကိုခံရမယ့်အချိန်မှာပရိုဖက်ဆာကိုအနောက်ကနေစုံတစ်ယောက်ကဒုံနဲ့ရိုက်လိုက်ပါတယ်။ထိုသူကတော့ဒေါက်တာဝက်ဆန်ပဲဖြစ်ပါတယ်။ပရိုဖက်ဆာလည်းဆေးထိုးအပ်ပစ်ချပြီးပစ္စတိုနဲ့ရမ်းပစ်ပါတယ်။သူပစ်လိုက်တဲ့ကြည်စံကဒေါက်တာဝက်ဆန်ရဲ့လက်ကိုရှက်ထိသွားပါတယ်။ဒီနောက်တော့ professor ကဒေါက်တာဝက်ဆန်ဘက်ကိုတနက်နဲ့ရမ်းပစ်ပြီးထက်ခိုးပေါ်ပြေးတက်ပါတယ်။ကြီးစံကုံတဲ့အထိကိုရမ်းပစ်ပေမဲ့
Professor ရဲ့ပြစ်ချက်တွေဟာဒေါက်တာဝတ်ဆန်ကိုတစ်ချက်မှတော့ထပ်မထိခဲ့ပါဘူး။ဒေါက်တာဝတ်ဆန်လည်း Professor အပြစ်ရက်သွားတာနဲ့ကျမ်းပြင်ပေါ်ကရှာလဟုံရဲ့တနက်ကိုအမြန်ကောက်ယူပြီးထက်ခိုးပေါ်ပြေးလိုက်သွားပါတယ်။ထက်ခိုးအသေးကနေပြီးတော့အနောက်ဖေးလမ်းကြောင်းကိုတိုက်ရိုက်ဆင်းလို့ရတဲ့လှေကားရှိပြီးအဲ့ဒီကနေ Professor လည်းဆင်းပြေးပါတယ်။ဒေါက်တာဝတ်ဆန်ကလည်းလှေကားကဆင်းပြီးလိုက်ပြင်မဲ့နောက်ဖေးလမ်းကတဆင်းလမ်းမပေါ်တက်လိုက်တော့လန်ဒန်မြို့ရဲ့ဘယ်ရက်ကိုဥတီပြီးပြေးသွားမှန်းမသိတဲ့ Professor ကိုလုံးဝမတွေ့ရတော့ပါဘူး။အနာပတ်ဝန်းကျင်ကိုနှံ့ဆက်အောင်ရှာပေးမယ်။ Professor ကိုအရေးအယံတော့မမြင်ရဘဲဖြစ်နေပါတယ်။ဒေါက်တာဝတ်ဆန်ဟာနောက်ဖေးလမ်းကြားလှေကားကနေတဆင်အင်အိုကြီးရဲ့အထက်ကူပေါ်ပြန်တက်လာပါတယ်။ရှာလော့ဟုံးကတော့တေဆုံးနေတဲ့စင်ဒီကိုဖတ်ထားပြီးမျက်ရည်ကြီးကျနေပါတယ်။မမိလိုက်ဘူး Mr. Holmes ရဲ့။ခုနကလည်းကျွန်တော်တနက်ကကြီးကုန်နေလို့နောက်ကနေဒုံးတွေပဲရိုက်လိုက်ရတယ်။ခုလည်းဒီလူကိုလိုက်မမိဘူးဖြစ်သွားတယ်။ကျွန်တော်ခွင့်လွှတ်ပါတငယ်ချင်းရဲ့။ဒေါက်တာဝတ်ဆန်ကပြောရင်ရှာလော့ဟုံးရဲ့ဒဏ်ရာရထားတဲ့ပုခုံးကိုကျဉ်ကျဉ်နနာနဲ့ဖိပြီးခြင်လိုက်ပါတယ်။ Professor အပြင်သူတပည့်တယောက်နှစ်ယောက်ကလွဲလို့ကြံတဲ့လူစုကိုင်းသားအားလုံးကိုအသေးရောအရှင်ရောဖမ်းမိပြီးမူရစီကိုတောင်ပြုတ်လုံနေတဲ့အင်အိုကြီးကလည်း Inspector ချုံရဲ့ထိန်းချုပ်မှုအောက်ကိုရောက်ရှိသွားခဲ့ပြီးဖြစ်ပါတော့တယ်။ရှာလော့ဟုံးရဲ့ပုခုံးကတနက်ဒဏ်ရာဟာပြင်းထန်တာမို့ဆေးရုံတက်ပြီးကုသမှုခံယူရပါတယ်။နောက်တနည်းမနဲ့တော့ဒေါက်တာဝတ်ဆန်ကသူ့ရဲ့အိမ်မှာပြဇာမင်းသမီးစင်ဒီတေဆုံးတဲ့အကြောင်းရေးထားတဲ့သတင်းစာကိုဖတ်ရင်းစိတ်ပြတ်စွာနဲ့ပဲထိုသတင်းစာကိုမီးလင်းဖို့ရဲထည့်ပြီးမီးရှို့လိုက်ပါတယ်။ထိုနေ့ကစပြီးတော့ Professor Moriarty ကအချိန်တော်ကြာပျောက်သွားပြီးနောက်ပိုင်းမှာတော့လန်ဒန်မြို့ရဲ့ဒုစရိုက်ခိုင်းတွေကိုပြန်လည်ချုပ်ကင်နိုင်ခဲ့ပါတယ်။ Inspector Jones ကသူ့အနားမယူခင်မှာ Professor ကိုဖမ်းမိဖို့ကြိုးစားပေမဲ့လည်းသူ့အနားယူပြီးနောက်ပိုင်းရဲသား Lestrade က Inspector Darwin ထမ်းဆောင်တဲ့အချိန်ထိ Professor ကိုဖမ်းလို့မမိခဲ့ပါဘူး။Professor ကရဲတွေကိုလက်တလုံးချလုပ်ပြီးလန်ဒန်မှာပေါ်ပေါ်တင်တင်ပဲနေထိုင်ရရှိပါတော့တယ်။စင်ဒီတေဆုံးပြီးတဲ့နောက်ရှာလော့ဟုံးကဘယ်မိမကိုမှတကယ်စိတ်မဝင်စားတော့ပဲလူမျိုးကြီးအဖြစ်နဲ့ပဲနေထိုင်ပြီးတော့ဒေါက်တာဝတ်ဆန်နဲ့အတူ Professor Moriarty ကိုရေစုံရေပြားဖမ်းဆီးဖို့ကြိုးစားရင်းနဲ့ရှာလော့ဟုံးအမှုရဲပေါင်းများစွာထပ်မံပြီးပေါ်ထွက်လာခဲ့ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာ။ရှာလော့ဟုံးနဲ့သူ့ရဲ့ဇက်ကောင်တွေစတင်ဖြစ်ပေါ်လာပုံနေနဲ့ရှာလော့ဟုံးအသေးကွဲရတဲ့ဇလန်းကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျ။နောက်ရက်များမှာလည်းရှာလော့ဟုံးအပြင်အခြားဇလန်းကောင်းလေးများကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်အားပေးနားဆင်ကြဖို့အတွက်ပရိသတ်များကိုမေတ္တာရက်ခံပါရစေခင်ဗျာ။အားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။